ဘုရားတပည့်တော်တပည့်တော်မတို့အားဘုရားတပည့်တော်တပည့်တော်မတို့အားမြတ်စွာဘုရားရှင်ဤမြတ်စွာဘုရားရှင်ဤဥပတကာဥပတကာဥပတကီဖြစ်ဥပတကီဖြစ်မှတ်တော်မူပါဗျာမှတ်တော်မူပါဗျာဤမဟာနိတိတရဏီနာပိစကနိစ္စကုဓမ္မသီလံဓာရုကံကတ္တဝါဓမ္မအပမာဒီနာတမ္မာရိထအမဗန်ရိပါရှင်ဗျာခန္ဓာစီစဉ်300ကျေးဇူးတော်ရှင်အောင်လံဆရာတော်ဘုရားကြီးကနိဗ္ဗာန်ရောက်ကြောင်းတရားတော်ဟောကြားချီးမြှင့်တော်မူပေးပါယံအပြည့်သက်များအားလုံးကိုစားဘုရားတပည့်တော်မှယူသည်လေးမျက်စွာလျှောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ကြီးဖုရားကြည့်ရတလား2024တနင်္လာနေ့လို့ပေါ်တဲ့ဟောတာ night ဇီဖန်းဆေးကုံနီမိသားစုများဤဒါနမှုဖြင့်ကျင်းပအပ်သောဝိပဿနာတရားတော်ဖြစ်တဲ့ဒီတရားတော်ကောင်းစဉ်ကတော့အမောင်ပဲခွင်းတမာရီအလင်းတရားတော်ပါတယ်လေအော်ပေကွေးတမာရီလေးကျန်ကြတော့တရားဆိုတာဟောမယ်ဥစားတာဥစည်ဒီမှာဟောလဲဒီတန်းတော့ပဲဟောသွားနိုင်မှာပါအကျေရတော့ပုပ္ပောက်ကိုပဲချက်ပြီးတော့အာယူကြအောင်တန်တေဝါပြီးအာသိအားမရှိဘူးအတန်မလျှော့နေမိုက်တယ်မိုက်နေနေတင်ပြီဟုတ်ပြီအမောင်ပဲခွင်သမာဓိအလင်းဒီတရားတော်ဟောမဲ့တွင်တော်တော်လေးကျေပြန့်ပါလေအမောင်ထဲမှာရောက်နေတဲ့ပုဂ္ဂိုလ်တယောက်ပါအမောင်ထဲမှာရောက်နေတဲ့လူတစုပါသူအမောင်ထဲမှာနေရတာအမောင်ထဲမှာသွားလာဆက်ဆံရတယ်အဲ့ဒီပုဂ္ဂိုလ်တွေကရင်ကြမ်းမှုရှိပါဘူးမရှိပါဘူးပြန်လမ်းလျှောက်လဲလမ်းမှန်မသိအမောင်ကြီးတဲ့နေပြီးတော့လမ်းလျှောက်နေတဲ့ပုံကလမ်းမှန်အမှန်ရှိနေတဲ့လမ်းကိုမမြင်တော့သိပါမသိနိုင်ပါဘူးအမောင်ကြနေတဲ့လူကအမှန်တရားတွေမမြင်တော့ဘူးဆိုတဲ့အကြည့်ပါပဲတန်တေးမေးအမောင်ထဲမှာနေတဲ့ပုဂ္ဂိုလ်ကြီးအမှန်ရှိနေတဲ့တရားတွေကိုမမြင်အောင်အမောင်ဓာတ်ကဖုံးထားနေသည်၍အပုံခံထားသည်၍ထိုလူတယောက်ထိုလူတစုထိုလူများနောက်ဆုံးတကဘာလုံးလူသားအလုံးဟာအမှန်ရှိတဲ့တရားတွေကိုမမြင်တော့ဘူးရေးကြည့်ပါတယ်ညာနဲ့အကျေချဲ့ပြီးတော့မှတ်သားပြီးတော့ဒါသွားကြပါအမောင်ထဲရောက်နေတဲ့လူကအမောင်ထဲမှာနေတဲ့လူချင်းချင်းလမ်းမမသိလူမမသိအဲ့တော့ရှေ့ကိုခကြီးထွက်တဲ့အခါလမ်းပြောင်းမသိတော့လမ်းကောက်တယ်လေရောက်လို့ရောက်ကြောက်မှန်းမသိတော့အမှန်ရှိတဲ့ကြောက်ကိုမျက်စိမမြင်ရအောင်အမောင်ကဖုံးထားတော့ကြောက်မှမသိပဲနဲ့လျှောက်တော့ကြောက်ခဲကြပြီဒုက္ခရောက်လို့ရောက်အမောင်ဖုံးသားတော့ငုတ်တီစူးတီရှိနေပါလေနဲ့အမောင်ကသွားတဲ့ပုဂ္ဂိုလ်မမြင်အောင်ဖုံးထားတဲ့အတွက်ကြောင့်ငုတ်မှစူးမှမသိတော့တန်နေလို့ဒုက္ခတွေရောက်လို့ရောက်တယောက်ကလည်းအမောင်နဲ့စန္ဒဝါဝါနဲ့လျှောက်တယ်တယောက်ကလည်းအမောင်နဲ့စန္ဒဝါဝါလျှောက်တယ်တယောက်နဲ့တယောက်မမြင်ရတော့တိုက်လို့တိုက်တယောက်နဲ့တယောက်တိုက်ကြသူမမြင်တော့ရှေ့ရလာတဲ့လူလည်းမမြင်ရှေ့ရလူကလည်းနာသူရှေ့ရလာတဲ့လူကမမြင်တော့မှားနေတယ်ပြီရှေ့ဆက်လျှောက်တာလူချင်းဝင်တိုက်ပေါ့တိုက်လိုက်တိုက်ဟောမင်းကမှားတယ်ကွာငါမှားတယ်ကွာမင်းကငါမမြင်ဘူးလားငါလာတာမမြင်ဘူးလားမင်းငါတိုက်ရလားဟိုကမင်းငါကိုလာတိုက်တယ်မင်းငါလာတာမမြင်ဘူးလားနဲ့ပြဿနာတက်ကြဒဂရမတွေဘာဖြစ်လို့ပြဿနာတက်တာလဲအမောင်ဖုံးထားလို့
အမောင်ဖုံးလာတော့အမှန်တရားကိုမမြင်တော့ဘိုက်ကလေးအဲ့လိုကရောတော်ပြီလေဟုတ်ပြီသူကအာမရှိဘူးအမောင်ကြထားလို့ရှိရင်အမှန်မြင်လားမမြင်ပါဘူးခင်ဗျအမှန်မမြင်ဘူးအမှန်မြင်တဲ့ပုံကိုယ်သည်အန္တရာယ်ကင်းပါမလားမကင်းနိုင်ပါဘူးဖြောင်းပြူးပါမလားဖြောင်းပြူးပါဘူးပျော်ရွှင်ပါမလားငြိမ်းချမ်းမှုရပါမလားမရဘူးအဲ့ဒီလိုပဲတဲ့အမောင်ကိုအမောင်တို့ကအပြင်လောကကတော့အမောင်တစိတ်ထဲမှာကြတော့မောဟဆိုတဲ့အမောင်ဓာတ်အမောင်ဓာတ်ဘယ်နှမျိုးရှိလဲနှမျိုးရှိတယ်ဗဟိတလောကမှာအမောင်ဓာတ်အလင်းကိုကအလင်းမဖြစ်စေဘဲနဲ့အမှန်တရားတွေကိုဖုံးအောင်ထားတဲ့အမောင်ဓာတ်စိတ်ထဲမှာကြတော့အမှန်တရားတွေရှိနေတဲ့ဓမ္မယုတ်ဓမ္မနံအရာကိုမသိအောင်ဖုံးထားတဲ့အမောင်ဓာတ်ဆိုတော့အမောင်ဓာတ်ကဘယ်နှမျိုးရှိလဲနှမျိုးပါနှမျိုးရှိတယ်အဲ့လို့ဆိုဘယ်အမောင်ပဲဖြစ်ဖြစ်အမောင်ထဲမှာနေတဲ့လူတစ်ယောက်ကစိတ်ကအမှန်တရားဟာဘယ်တော့မှမြင်မှာမဟုတ်တော့ဘူးเนาะလမ်းလျှောက်ရင်လည်းခလုတ်တိုက်ချင်းတိုက်သွားမယ်တယောက်တည်းနှစ်ယောက်လည်းတိုက်ရင်တိုက်မယ်လမ်းကွေမှလည်းမသိလောင်းပြဲလမ်းပြောင်းမှလည်းမသိမှန်လျှောက်ရင်လျှောက်မယ်လမ်းနေလွှဲရင်လွှဲမယ်ကြောက်တဲ့ကြရင်ကြမယ်ငုံဆူရင်ဆူမယ်မွေကိုက်ချင်းကိုက်မယ်အန္တရာယ်အမျိုးမျိုးနဲ့တိုးနေရတာအမှောင်တွေကနော်နေရတဲ့လူမှန်တယ်မြအမှန်တရားကိုဖုံးကွယ်ထားတဲ့အမှောင်အောက်မှာနေတဲ့လူတစုလူတအုပ်တနိုင်ငံတကဘာလုံးရှိတဲ့လူသားတွေဟာအန္တရာယ်အမျိုးမျိုးကြာရောက်နေမြဲတဲ့ဘာဖြစ်လို့အန္တရာယ်ကြတာလဲအမှောင်ထဲမှာအမှန်တရားအမှန်ကိုမမြင်အောင်အမှောင်ဖုံးထားလို့အရေးကြီးတယ်နော်ချဲ့ပြီးတော့နာကြပါနော်ဦးဇင်းတို့ငယ်ငယ်တုန်းကစာသင်ရပါတယ်မျက်မမြင်ပုံနာ6ရောက်မျက်မမြင်ပုံနာ6ရောက်ကိုဆင်ကြီးအကောင်ကြီးတယ်ပြောတော့ဟာငါတို့မယုံဘူးကွာကဲမယုံငါတို့ဆင်ကြီးပေးကွာငါတို့ကြည့်ကန်ကြည့်မယ်ဆိုတော့ကန်းနေတဲ့ပုံနာတယောက်ကဆင်းအမိသွားဆွဲတော့ဟာမင်းတို့ဆင်ကြီးရလဲကွာကြည့်တယ်တာပြောတာကျိုးနဲ့တူပါလေဆင်ကြီးကိုဘာနဲ့တူတယ်ပြောရလဲကျိုးနဲ့တူတယ်ဆိုပြီးဆွဲတာဟာမဟုတ်ဘူးဟာကောင်ကိုပုံနာဆင်ဆိုတာကျိုးတဲ့တဲ့မဟုတ်ဘူးအကောင်ကြီးဟုတ်ပါ့ကွာငါဒီမှာဆွဲထားတာမင်းတတိချာချာငါလက်စုပ်လက်ကင်ပိုင်ပိုင်နိုင်နိုင်ငါဆွဲထားတာမင်းကျိုးကြီးနဲ့တူပါတယ်ကွာဆိုပြီးသူ့ရဲ့ဆွဲထားတဲ့ကျိုးပဲရှိပါတယ်ဆင်ဆိုတာကျိုးသဘောပါကျိုးပါလို့ကျိုးခဲ့တယ်လို့အဲ့ဒီအစွဲကြီးကမစွန့်တော့ဘူးတဲ့သူမြင်တာသူဆွဲတာအဲ့ဒါနဲ့နောက်တစ်ယောက်ကိုသွားပြီးတော့ဆင်နိုင်ရန်ကြီးသွားပြီးတော့ဆင်ဘေးဘေးကိုလုံးကြီးကိုသွားပြီးတော့ကင်ခိုင်းတော့လက်နဲ့စမ်းကြည့်တော့ဩဆင်ဆိုတာပုတ်ကြီးနဲ့တူပါတယ်စပါးထဲတဲ့ပုတ်ကြီးဩသူသွားပါဆွဲသွားလဲဆင်ဆိုတာဘာနဲ့တူတယ်လဲပုတ်ကြီးနဲ့တူပါတယ်လို့ဆွဲတယ်နောက်တစ်ယောက်ကဆင်ခြေတော့ကိုသွားပြီးတော့ကင်ခိုင်းတော့ကင်တော့ဟာဒါခမရကင်နာဆင်မဲဆိုတော့မျက်မမြင်ပုံနာစမ်းကြည့်တယ်ဩဆင်ဆိုတာအိမ်ဆောက်တဲ့အိမ်တိုင်းကြီးတွေနဲ့တူတယ်ဆွဲသွားပြန်ရောနော်အဲ့ဒါမဟုတ်ဘူးဆင်ဆိုတာအိမ်တိုင်းကြီးနဲ့မဟုတ်ပါဘူးပြောလေမင်းတို့ဘာပြောပြောငါဒီမှာလက်စုပ်လက်ကင်ပိုင်ပိုင်နိုင်နိုင်မိထားတွေ့ထိထားတာကတော့ငါစမ်းသပ်လို့ရတာတော့ဖြောင်းဖြောင်းကြီးနဲ့တိုင်လုံးကြီးလို့တောင်းတောင်းကြီးဆင်းဆိုတာအိမ်တိုင်းကြီးပါကွာဆိုတာ तू စွန့်သလားသူ့အယူစွန့်ပါသူ့အယူမစွန့်ဘူးနော်နောက်တစ်ယောက်ကိုသွားပြီးတော့နှာမောင်းအဆွဲကိုသွားပြီးတော့ကင်ခိုင်းတော့
ပုံနာကအဆွဲကိုကင်ပြီးစမ်းသပ်ပြီးတော့ဩမင်းတို့ပြောတဲ့ဆင်းလို့ဆိုတာကွာလှန်ကြီးနဲ့တူပါတယ်လို့ဆွဲသွားရောဟာပုံနာမဟုတ်ဘူးဆင်းဆိုတာလှန်ကြီးပဲမဟုတ်ဘူးဆိုဟာမင်းငါဒီမှာသေးသေးချာချာကင်ပြီးထားတာကွာမင်းတို့ငါညင်လို့မင်းတို့ငါလာညင်လို့မရဘူးဖြီးလို့မရဘူးငါကန်းနဲ့ဆိုပြီးမင်းတို့ငါရမ်းမဖြီးနဲ့ငါဒီမှာသေးချာကင်ထားတာကွာလက်စုပ်လက်ကင်မိထားတာမင်းဆင်းဆိုတာလှန်ကြောင်လှန်နဲ့တူတယ်ကွာလို့သူကအဲ့ဒီတိုင်းဆွဲသွားတာအေးအဲ့ဒီလိုပဲတဲ့လူသားတွေလူသားတွေဟာမြင့်မမြင့်ပုံနာလို့ပဲတယောက်တော့သူကတော့နရွက်ပေါ့ဗျာတယောက်တော့သူကနာမောင်းနော်နရွက်သွားပြီးကင်တဲ့ပုံကိုကြတော့လဲရက်တောင်ကြီးနဲ့တူပါတယ်ဆွဲတာနာမောင်းကင်တဲ့လူကလဲငပြိုးပင်နဲ့တူပါတယ်လို့ဆွဲတာသူကင်မိထားတာသူတိထားရရှိတွေ့ထိထားတဲ့ဟာရကိုမှန်ပါတယ်ဆိုတာ तू မစွန့်တော့ဘူးအဲ့တော့မျက်မမြင်ပုံနာ6ယောက်ဆွဲထားတာမှန်ရဲ့လားဒါပေမဲ့သူတို့ကင်ထားတာကတော့ဆင်ဆိုတဲ့အကောင်ကိုတွေ့ထိပင်နဲ့ဆင်ဆိုတာကြိုးကြီးလို့ပဲနော်အိမ်တိုင်ကြီးနဲ့တူတာပါတယ်ပုံနိုင်ရန်ကြီးနဲ့တူပါတယ်နော်ရက်တောင်ကြီးနဲ့တူပါတယ်လှန်ကြီးနဲ့တူပါတယ်ငပြောပင်ကြီးနဲ့တူပါတယ်ဆိုတာကြီးကမှန်မမလားမမှန်ဘူးဟဲ့ပုံနာမမှန်ဘူးလို့ပြောလဲလက်ခံမှာမဟုတ်တော့ဘူးတဲ့အခုလဲဒီလိုပဲတဲ့လူသားတိုင်းလူသားတိုင်းဟာပခုံးနဲ့ပကြခေါင်းပေါက်ပြီးတော့ရုံနဲ့နံနှရပေါင်းစပ်ပြီးတော့နေတာကတော့အတူတူပါပဲအားလားအားလုံးလူလို့မခေါ်ဘူးလားခေါ်ပါတယ်ရှင်အမေရိကန်တို့ဂျပန်တို့တရုတ်တို့ကလာတို့ဗမာတို့ရှမ်းတို့ကရင်တို့အင်္ဂလိပ်တို့ဘာဒီလျှောက်ပြောပြောတဲ့ပခုံးနဲ့ပဲကြာခေါင်းပေါက်ပြီးတော့ရုပ်နဲ့နာနှမျိုးရှိတာတော့မတူကြဘူးလားအေးဦးနာမြင့်မြင့်ပုံနာရတဲ့ရုပ်နဲ့နာနှမျိုးရှိတာတော့ဒူတာပဲရုပ်နဲ့နာနှမျိုးရှိပါတော့လဲပဲအဲ့ဒီတည်းမှာစိတ်ဆိုတဲ့နန္တရားဟာအရာရာကိုတော့သိမြင်ဆုံးဖြတ်တာဒါပေမဲ့အဲ့ဒီလိုစိတ်ဆိုတဲ့နန္တရားချင်းတူရရဲ့လားမတူကြဘူးတဲ့အဲ့ဒီလိုမတူကြတဲ့အတွက်ကြောင့်လူမျိုးခွဲတယ်နော်လူမျိုးခွဲတဲ့ဝါဒတွေပေါ်လာတယ်အဲ့ဒါဘာဖြစ်လို့လဲစိတ်ကိုအမှောင်ချထားလို့အမှန်မမြင်လို့ဒါတွေဥစဉ်နောက်ပိုင်းရှင်းမယ်ဘာသာယူဝါဒမှာလဲအာတို့ဂျူးဘာသာကမန်းနေဘုရားကမန်းနေဂေါ့ဆိုတဲ့ခရစ်ယာန်ခရစ်တော်ကမန်းနေအလာဆိုတဲ့အစ္စလမ်ဘာသာကမှန်နေနော်ဟိန္ဒူဘာသာကဗြဟ္မဏကတို့ဗြဟ္မာကြီးကဖန်ဆင်းတာမှန်နေဗုဒ္ဓဘာသာဝင်တွေကလည်းတို့ဂေါတမဘုရားကမှန်နေလို့မှန်တာမှန်နေမှန်တာရင်တူရဲ့လားတူပါဘူးနော်မြင့်မြင့်ပုံနာ6ယောက်လို့ပဲအမိဆိုတဲ့လူကအမိပြောတာနော်ကိုလုံးသွားပြီးတော့ဂိုင်တဲ့လူကကိုလုံးကြီးကိုလုံးကြီးပုတ်ကြီးတို့ပဲတင်တာပဲနိုင်ရွက်သွားခိုင်းတော့ဟာနိုင်ရွက်ကြီးလို့ပဲဟောလက်ကဟာရက်တောင်ကြီးလို့ပဲဆိုတာမစွန့်တော့ဘူးတဲ့နော်အဲ့လိုမစွန့်ကြတော့ဘာသာအယူအမှန်မမြင်ဘူးဆိုရင်ဘာသာအယူပြအယူဝါဒတွေကွဲပြားနေတာဘာဖြစ်လို့လဲအမှောင်ဖုံးတာလို့ဘာဖြစ်လို့လဲအမှောင်ဖုံးတာလို့အမှန်တရားတွေကိုမမြင်အောင်ဖုံးထားတဲ့မောဟဆိုတဲ့အမှောင်ဖုံးအောင်ထားလို့အမောင်တရားဖုံးအုပ်ထားခံရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာသင်ဟာဆွဲပြီးတော့ခုနလိုတိုက်ကြခိုက်ကြရံဖြစ်ကြအနေဖြစ်ကြကြောက်တဲ့ကြောက်ကြနှိမ့်ဆက်ကြရိုက်ကြနှဲ့ကြနေချဲကြလှုပ်ကြကန်းကြဒီလိုပေါ့တွဲကြကကြသေးတော့ငိုဆွေးကြပူဆွေးကြအဲ့ဒါတွေကအကုန်လုံးကအမောင်ထဲမှာကြောက်ရောက်နေတဲ့ပုဂ္ဂိုလ်တွေရဲ့ဒလိပါပဲအမိုင်အမောင်ထဲမှာကြာနေပုဂ္ဂိုလ်တွေကဒီတိုင်းပဲတဲ့အဲ့တော့အဲ့ဒီဥပမာလူတယောက်ကတော်ခီးတစ်ခုသွားမယ်မဖြစ်မနေသွားမှဖြစ်မယ်အဲ့လိုနဲ့သွားတဲ့အခါမှာသွားရင်သွားရင်နဲ့အမောင်ကြီးတဲ့ကြွားတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်သစ်ပင်နေရောလမ်းကိုမြင်သေးလားမမြင်ပါဘူးမမြင်လို့ရှိရင်ဒီပုဂ္ဂိုလ်မြင်တတ်တဲ့မျက်စိတော့မပါဘူးလားပါပါတယ်ဒါပေမဲ့မျက်စိမြင်ရဲ့လားမြင်ပါဘူးသုံးသပ်တတ်တဲ့ဆုံးဖြတ်တတ်တဲ့ခွဲခြားတတ်တဲ့ဉာဏ်ကိုမပါဘူးလားပါပါပါပဲနဲ့အဲ့ဒီညံကောအလုံးလုံးသေးလားပါပဲလို့လေအမောင်ဖုံးတာလို့
ေးအဲ့လိုဆိုရင်လမ်းမှန်ဒါကလမ်းကောက်ဆိုလမ်းကောက်တိုင်းအမှန်ရှိတာကိုအမှန်မြင်ဖို့ဒါဟာလမ်းကျောက်ပဲဆိုရင်ကျောက်အမှန်ရှိတာကိုအမှန်မြင်ဖို့ဒါလမ်းကောက်ဆိုလမ်းကောက်လမ်းကွေးဆိုလမ်းကွေးအဲ့ဒီအတိုင်းအမှန်မြင်ဖို့ဒါကတော့သစ်ပင်ကြီးဒါကတော့သင်္ကုတ်ကြီးလို့အမှန်ရှိတာကိုအမှန်မြင်ဖို့မလိုအပ်ဘူးလားလိုအပ်ပါတယ်ဘာလို့မလဲအဲ့လိုဆိုရင်ဟင်လက်နေတံမီထုံးရမှာဗောဘာလို့ရမလဲလက်နေတံမီနဲ့ထုံးလိုက်တော့အလင်းမပေါ်လာဘူးလားအလင်းပေါ်လာတော့အမှန်ရှိတဲ့တရားတွေမပေါ်လာဘူးလားဟုတ်လားဘာမြင်မလဲမျက်စိကမြင်မယ်မျက်စိကမြင်တာပဲရှိတယ်နော်မခွဲကြတတ်ဘူးမိအလင်းကအမောင်ကိုဖယ်ရှင်းပေးတာပဲရှိတယ်နော်လမ်းကောက်လမ်းပြောင်းလို့သူကမခွဲကြပြီဘူးအဲ့တော့မှညံကသုံးသက်တယ်မျက်စိကမြင်တယ်အလင်းလက်လိုက်မိကအမောင်ကိုခွင်းတယ်ဆိုတော့အလုတ်သုံးမျိုးပေါ်မလာဘူးလားအဲ့တော့လက်နေတံမီနဲ့ထုံးလိုက်တဲ့အခါမှာအမောင်ခွင်းသွားတဲ့အခါကျတော့အမြင်ပေါ်တော့မျက်စိကရှိတဲ့တရားတွေကိုအမှန်တရားတွေကိုမမြင်ဘူးလားဒါကအန္တရာယ်ပဲဒါအကျောက်ပဲဒါလမ်းကွေးပဲဒါလမ်းကောက်ပဲဒါသင်္ကုတ်ပဲဒါမွေဘွေးပဲမွေဟောက်ပဲမွေစိုးပဲလို့မခွဲကြတတ်ဘူးလားမျက်စိကတော့မြင်မယ်ဉာဏ်ကခွဲကြမယ်ဉာဏ်ခွဲကြပြီးတော့အမောင်မခွင်းနိုင်လို့ရှိရင်ဉာဏ်ဘလောက်ကြီးကြီးဉာဏ်အသုံးချလို့ရသေးလားမျက်စိဘလောက်ဆူရှဆူရှအမှန်ကိုမြင်သေးလားမြင်နိုင်ပါအေးအဲ့လိုဆိုရင်တို့လူသားတွေအပြင်လောကအမောင်ကြီးကိုလည်းအလင်းခွင်းပြီးတကယ်သူစိတ်ထဲမှာရှိတဲ့မောဟဆိုတဲ့အမောင်ဓာတ်ကိုအလင်းမပေးနိုင်သေး၍တို့တက္ကရမတွေအမှန်တရားတွေမြင်ပါမလားမြင်ပါဦးလူသားတိုင်းလူသားတိုင်းထင်ရဆွဲထင်ရပြောထင်ရဆိုထင်ရလို့ကိုယ်စိတ်နဲ့ကိုယ်အတွေ့မျက်မမြင်ပုံသားလို့ကိုယ်ဆွဲရကိုယ်ဆွဲကိုယ်ယုံကြည်ရကိုယ်ယုံကြည်ကိုယ်မယုံကြည်တာကိုဆန့်ကျင်ပဲလို့အဲ့ဒီလိုဖြစ်နေကြတာငြိမ်းချမ်းပါမလားမငြိမ်းချမ်းဘူးဆိုတာမောဟတည်းဟူသောအမှောင်ကိုမပယ်ခွင်းတဲ့ပုံကိုယ်ကြီးများဖြစ်ကြပါသည်ဟုတ်ပြီလားအခုဒီမှာတရားနာတဲ့ပိဋကကြီးတွေညောင်းတော်ကြီးပဲရောက်လေပါလို့လေရိုက်မင်းငါပြောထားတယ်ဟိုအသက်ကြီးတဲ့ဆရာကြီးဒေါက်တာကြီးတွေဟာတရားဟောလို့မင်းသိချာငါပြောထားတာအဲသူတို့ကအသက်ကြီးပြီးဆေးတွေကူတော့ပင်စင်တွေယူလာပြီဘုဘက်ဒီဘက်အောက်ချမထိုင်နိုင်တော့ဘူးနော်ကဲဒီတို့တရားတရားနာတဲ့ပိဋကအောက်မှာထိုင်နေတဲ့ပိဋကောပင်စင်ယူအငင်းသားရထားတဲ့တစ်ဖက်တစ်ဖက်ကပညာရှိဆရာဝန်ကြီးများရောဦးစင်းမေကွန်းထုတ်ချင်ပါတယ်တရားဓမ္မတွေအမှန်တရားကိုမြင်ကြပြီလားအေးအဲ့လိုနားမလည်ရင်တရားဓမ္မတွေဒိဋ္ဌိနဲ့ဝစီကိစ္စပြုတ်ပြီလားဩပြေပေါ်လာပြီအမှန်တော့ခင်ဗျားတို့ပြဿနာလာရှာတယ်နော်ပြဿနာလာရှာတာအေးဦးဇင်းတို့ကတော့နော်ဦးဇင်းတို့ကတော့တရားဓမ္မတွေကိုကိုတိုင်းရှောက်တဲ့ဘေးတွေအမှန်မမြင်တော့ကိုကိုတိုင်းလဲရန်တမ်းပြီးတော့ဘဝကျင်းလည်ခဲ့ရတယ်ဒုက္ခပေါင်းမြောက်များစွာဘဝပေါင်းမြောက်များစွာနော်ရင်ခွင်းနာသဲခွဲရတာလွမ်းရဆွေးရတာမြောက်များစွာနော်ကိုယ်ကလည်းအမှန်မမြင်တော့မိုင်းရင်ရက်ဆက်ရုံမာတဲ့အကျိန်ပေါင်းများစွာအဲ့ဒီလိုဘဝတွေတွေ့ကြရအခုဒီဘဝရောက်ပြန်တော့လဲငငယ်ရွယ်ရွယ်နဲ့တော့ကနေကြောင်းတက်တယ်လေးမိုင်ကြီးနော်ကစင်းယုတ်မှန်ပြီးတော့အဲ့ဒါလမ်းလို့ပြီးတော့မိုးတွေရွာမိုးကြိုးတွေပြည့်ရည်လျှက်စစ်တွေလည်းမုန်တိုင်းတွေတိုက်လေတွေပြင်းထန်တဝီးဝီးကြတဲ့ကညနေအပြန်ဘိုက်ကစားလွဲကလွဲအဲ့ဒီလိုပင်ပန်းဒုက္ခသွားလာတဲ့လမ်းလည်းမဖြောင်းအဲ့ဒီကြတဲ့ကစိတ်ကဘာဖြစ်တော့မလဲအသက်ကြီးလာရင်ပညာတတ်ကြီးလို့ပညာတတ်ရင်
တထေကြီးဖြစ်မိမချောချောယူဖို့ပဲတွေးခဲ့တာအဲ့ဒါကြီးလိုက်ရင်ဒါပဲအဲ့ဒီဇာလန်ကလည်းတနေ့တနေ့မပြီးဘူးခဏခဏတွေးတာဒါပဲအေးအဲ့ဒီလိုနဲ့ဘဝကစခဲ့မိမိရဲ့ဘဝအမြင်ကိုယ့်ရဲ့ဘဝအယူဆကိုယ့်ရဲ့ဘဝဆွဲလန်းမှုအဲ့ဒါတွေကိုနော်ဦးစင်းလည်းဒီလိုပဲကျင့်လည်ခဲ့တာအခုလည်းဒီလိုပဲကြည့်လိုက်တော့လောကလူသားတွေဟာတဲ့အမောင်ဖုံးတာဦးစင်းကတော့တမာရီနဲ့အမောင်ဖွင်းပြီးတော့အလင်းပေါ်လို့မြင်ခဲ့ပြီအလင်းပေါ်လို့မြင်ခဲ့တော့ဘဝတွေဟာအမှန်တရားကိုမမြင်ပဲနဲ့မြင်မမြင်ပုံနာချောက်ချောက်လို့ဆွဲခြင်းဟာဆွဲနော်အဲ့လိုဆွဲခြင်းဟာဆွဲလာခဲ့တဲ့အတွက်ကြောင့်လှုပ်ခြင်းဟာလှုပ်ပြုခြင်းဟာပြုခဲ့တော့ဖြစ်ခြင်းဟာဖြစ်လာခဲ့တဲ့ဘဝတွေကိုရင်နာခဲ့တယ်ဘဝတွေကိုနောင်တရခဲ့တယ်ဘဝတွေကိုယုံမုန်းခဲ့တယ်အခုကြတော့မှငါလွန်မြောက်ပြီနော်ဘယ်လိုလွန်မြောက်လဲဆိုတော့အမောင်ဖုံးနဲ့အမောင်တက်ကြီးကငါနော်ကြကုတ်ကြကဲကုတ်ကဲစုပ်ပြဲပြီးပြတ်တက်ပြီးတော့နော်ပွေးတိပ်ပြီးတရွတ်ဆွဲပြီးတော့ကိုပယ်ပယ်နေနေကျင့်ခဲ့တာလမ်းလေးလျှောက်လေးခါလေးထောက်လေးအရာလေးမောက်လေးနဲ့ကျင့်ခဲ့တာမဟုတ်ဘူးชีบัวชีกုံนี่ซะรู้ရှင်แจ๊สิหลอกสิแหยีกูอฉะไล่กว่าจ้ะเนาะชีกုံนี่ซะรู้ရှင်ปูล้นอาจี้แล้วเตซ้อหลอมพี่တော့จีบ้องนี่ดิแตပြီးတော့ขวาฉะหิงปีนบ้องมาปลิ้นแน่จิ่งอหม่งผิดเตียဖြုတ်แม้ซะรู้ရှင်ตะเด็งเน่ซုတ်ပြီးတော့ตางายีเน่ออกกะกะนี่တော့ตะเผ็ดจิ้งขวาပြီးတော့ถ่าแกยะอะดิหลูอหม่องดุกูပဲပဲနဲ့နဲ့မကြောက်တမ်းမယွန်းတမ်းမဆုံးတမ်းပေးတပြီးကုတ်ကပ်ပြီးကြကုတ်ကြကဲကုတ်ခဲပြီးတော့လှုပ်လာခဲ့တာအဲ့ဒီလိုကျင့်လာခဲ့တဲ့အခါကျတော့အမောင်ခွင်းပြီးအလင်းလဲပေါ်လာရောတခါတည်းကိုထင်တာတွေဘာမှမဟုတ်ဘူးဆိုတာသိသွားပါလေရောဗျာကိုလူခင်းနဲ့လူလို့ထင်တာလည်းမဟုတ်ဘူးအဖေလို့ဆိုတာလည်းမဟုတ်ဘူးအမေလို့ဆိုတာလည်းမဟုတ်ဘူးခွေးလို့မြင်တာလည်းမဟုတ်ဘူးနွားလို့မြင်တာလည်းမဟုတ်ဘူးရောက်ဖြစ်ကုန်အရင်တော့ဟာတယောက်ျားပဲမိန်းမပဲအဖေပဲအမေပဲဒါလူပဲခွေးပဲနွားပဲအတင်းဆွဲတာကိုယ်ကခမည်းတော်ရောလူမြင်လူသီးကလွတ်ပြီလားမလွတ်သေးပါဘူးတော်တယ်တော်တယ်ခမည်းတော်နေနိုင်တယ်နော်အဲ့ဒါကြီးပြန်ကြည့်ပြီးဦးစင်းတော့ဒီသာသနာတော်ကြီးဒီလောက်ကြုံမှုရဲ့သားနဲ့ဒီပုဂ္ဂိုလ်တွေနေနိုင်လိုက်တာဦးစင်းကတော့ဒကာဓမ္မတွေချိုးဖို့ပဲကြာနာမသိဘူးဓမ္မတွေမေးလျော့နေတာသတိပေးမယ်နော်နောက်ဆုံးတော့အသေးတောင်းအောင်ပြမယ်အပေတကားပြအောင်ပြမယ်အဲ့ဒီကြောက်ကြီးတဲ့ကြာမှာကြောက်လို့ပူလဲရတာဒီကြတဲ့မကောင်းစွာအနောက်ရဲ့ဘေးရန်တွေရာရှိသေးတယ်နော်အဲ့ဒီကြားတဲ့ကတခါတည်းဘောပေါ်မှာထားတဲ့မေတ္တာမပြည့်ခဲ့ဘူးတခါဓမ္မကြီးဘာလုပ်နေလဲအမောင်ထဲမှာစံတဝါဝါနဲ့တိုက်ရှင်တဲ့လူကတိုက်တော့ရံဖြစ်ကြတဲ့ဖွဲကဖွဲဟာနော်ခုနလိုအမောင်ထဲမှာကြောက်တဲ့ကြတဲ့လူကလည်းကြာပေါ့နော်ဒုက္ခရောက်တဲ့လူလည်းရောက်ပြီးတိုက်တဲ့လူကညင်းတဲ့လူကညင်းနော်ပြိုင်တဲ့လူကပြိုင်နေချက်တဲ့လူကချက်ဟောအမျိုးမျိုးပေါ့လေတကဘာလုံးခြုံကြည့်တော့တကဘာလုံးလူသားတွေငြင်းညမ်းရဲ့လားမင်းညံအရာဘာဖြစ်လို့တရခံကအမောင်ကြနေလို့အဲ့ဒီအမောင်ဓာတ်ကဘာမှကြတာလဲစိတ်မှာအဲ့ဒီစိတ်မှာအမောင်ဝယ်ခွင့်နေဆိုတာတမ္မာတမာဓိတည်ဟူသောလက်နှိတ်တမ္မီရှိမှခွင့်နိုင်ပါတယ်တမာဓိနဲ့မရပါဘူးတဲ့တမ္မာတမာဓိနဲ့မှရပါမယ်မောဟတည်းဟူသောအမောင်ကိုဖယ်ခွင်းဖို့ဟာဘာနဲ့ဖယ်ခွင်းရမလဲတမာတိနဲ့တမာတိမရှိလို့အမောင်ကြွပြီးတော့အမောင်ကြပြီးတော့မြင့်မမြင့်ပုံနာချောက်ရောက်လို့ကိုယ်ဘာသာကိုယ်ဖယားကိုယ်အယူကိုယ်အဆွဲကိုယ်လူမျိုးဟာကိုယ့်ဟာကိုဆွဲခြင်းဟာဆွဲကိုင်းခြင်းဟာကိုင်းစွန့်ညရဲ့လားစွန့်ညမစွန့်တော့ဆန့်ကျင်ဘက်တရားတွေပေါ်မလာဘူးလားပေါ်လာတော့အပြိုင်ဆိုင်မှုတွေပေါ်မလာဘူးလားမနာမှုလေးဝန်တို့မှုအဲ့ရနေတိုက်ပွဲကြီးဖြစ်တာပဲဟုတ်ပြီနော်အဲ့ဒါပဲဇာလန်ပါပဲလေ
အမှောင်မခွင်းနိုင်လို့တနည်းအားဖြင့်ပြောမယ်ဆိုရင်တမာတိပေါ့ဗျာလူရင်းပြောလိုက်တော့တမာတိမရှိလို့တမာတိဆိုတဲ့တရားကိုအာမထုတ်သ၍ဗုဒ္ဓဘာသာဝင်သည်၎င်းအခြားဘာသာဝင်သည်၎င်းဗမာလူမျိုးသည်၎င်းညီသည့်လူမျိုးမဆိုသော်လည်းအမှန်တရားကိုမမြင်သ၍အဲ့ဒီပုဂ္ဂိုလ်တွေထင်ရဆိုင်နေမှာပဲထင်ရဆွဲနေမှာပဲထင်ရဆိုင်တရားဆွဲတော့ကဲကဘာကုလသမဂ္ဂကြီးတဲ့ခုံရုံးလောက်လာတဲ့နိုင်ငံတော်ကဘာကြီးညင်ညင်သေးရလားညင်တော့ကဲရှင်းတော့ရှင်းတာပဲတော့ရှင်းနေရှုပ်နေကြတာပဲဟုတ်တယ်လားရှင်းနေရှုပ်နေတာပဲရှင်းရှင်းလေးနဲ့ရှုပ်တာပဲအထက်ကရှင်းတာလဲဒီလိုရတဲ့ပုံကိုယ်တွေရပဲအမာခံရှင်းတယ်။အောက်မှာရှုပ်တာလဲသူတို့ပဲအမာခံရှုပ်တယ်။လောကကြီးကရည်ဖို့လဲကောင်း။ဟုတ်ပြီလား။အေးတို့လူလူချင်းလဲမရှုပ်ကြဘူးလား။ရှုပ်ပါတယ်။ရှုပ်ကြတဲ့အခါဘာရှုပ်လဲညင်းကြမယ်ခုံကြမယ်မကျေနပ်ကြမယ်တိုက်ခိုက်ကြမယ်ဟုတ်ပြီလား။အပြစ်ပြောကြမယ်နှိပ်စက်ကြမယ်ဝမ်းနည်းကြမယ်ငိုဆိုးကြမယ်ဒါကြီးဖြစ်နေတာဘာဖြစ်လို့လဲ။အာလုံးသောပုံကိုယ်သည်သမာဓိတိဟုသောလက်နိဒံမိမရှိလို့တနည်းအားဖြင့်ဆိုမောဟတိပြီးသောအမှောင်ကိုမပယ်ခွင့်နိုင်လို့ဒီလိုဖြစ်နေကြတာမှတ်မိပြီလားအဲဘာသာတရားမှလည်းဒီလိုပဲဦးစင်းကဘာသာရေးပုတ်ခတ်ပြောတာမဟုတ်အမှန်တရားကိုပြောတာယူကရိစီယန်အစ္စလမ်တို့ဒီအတိတ်ဘဝမရှိဘူးတဲ့အနာဂတ်ဘဝမရှိဘူးတဲ့ဟိန္ဒူနဲ့ဗုဒ္ဓဘာသာကဘဝအတိတ်ပစ္စုပန်အနာဂတ်ဘဝရှိတယ်ဆိုတော့ဘာသာတရားနှမျိုးကွဲမသွားဘူးလားဆန့်ကျင်ဘက်ဖြစ်သွားပြီအဲ့ဒါဘာဖြစ်လို့လဲအမှန်တရားကိုမမြင်အောင်ဖုံးကွယ်ထားတဲ့မောဟကြောင့်အတိတ်ဘဝမရှိဘူးယူခရစ်စတန်အစ္စလမ်ကအတိတ်ဘဝအနာဂတ်ဘဝမရှိဘူးတဲ့မရှိဘူးဆိုတာတကယ်မရှိတာကိုသက်တည်ထောက်တာပြနိုင်လို့လားရှိတာကိုမမြင်လို့လားဆိုတော့မေးခွန်းထားမိဖို့လိုပါတယ်။ဟုတ်ပြီနော်။မမြင်လို့မရှိတာလားမရှိဘူးပြောနေတာလားမရှိတာကိုမရှိဘူးလို့မြင်စရာမရှိလို့မရှိဘူးပြောတာလားဆိုတာကိုအဲ့ဒါကိုအဖြေမရှာကြတာ။နော်။အဲ့တော့ဘာဖြစ်ကုန်လဲတဲ့။တို့အခုမြန်မာနိုင်ငံမှာချမ်းသာတဲ့တတိသာသမီးတွေနိုင်ငံသားတင်တန်းကြောင်းနေမှာတက်တဲ့သားသမီးတွေဟာနိုင်ငံသားသွားတဲ့သားသမီးတွေဟာဘာသာမဲ့တွေဖြစ်ကုန်နေတဲ့အဲ့ဒါဘာဖြစ်လို့လဲအမှန်ကိုမမြင်လို့မောဟဖုံးထားသလိုအမှောင်ကျနေလို့ဟုတ်ပြီလားအဲ့ဒါဦးစင်းနိုင်ငံပလည်းရအားဒီပြဿနာပဲအမြဲတမ်းရှင်းရတယ်အဲ့တော့မိဘတွေကအခုလက်ရှိမိဘတွေအခုဒီမှာတရားနာတဲ့ပုဂ္ဂိုလ်တွေဝူဂျိုတန်းမူလတန်းအလေတန်းအထက်တန်းတက်ကသိုလ်တန်းဒီတက်လာခဲ့တာပိဋကတ်စာပေသင်ကြားတဲ့ပုဂ္ဂိုလ်ပါလားပြီးရောအေးရောအဲ့ဒါအဲဘုရားဗန္ဓစုပွင့်ပွင့်ဂိူးဆိုင်ဆရာမလို့တက်ကသိုလ်ပညာကြီးကအရေးကြီးတာအဲ့လိုဖြစ်နေတာအဲ့တော့လက်ရှိမိဘတွေကလည်းဘာသာရဲ့အနှစ်သာရကိုအမှန်မသိဘူးအဲ့တော့ကိုယ်မွေးတဲ့သာသမီရောအမှန်သိသေးလားအမှန်မသိတော့သူလည်းမဲမမြင်ပုံသားလိုပဲအတင်းဆော့ဆိုပြောရတာပဲဘာသာရေးဆိုတာအလကားပဲရုပ်တိမရှိဘူးတဲ့ brain wash တဲ့အုံတော့ဖောက်စားရတာတဲ့မှိုင်းတိုက်ထားတာတဲ့ပြောကုန်ရောဒါမိဘကလည်းကိုသားသမီးဘာသာမဲဖြစ်တော့ကိုကလည်းဘာသာမဲကဘာမှမသိဘာသာရှိကဘာမှမသိကိုယ်တိုင်ကကိုဘာသာကိုဘာမှမသိတော့ဘာမှမပြောတတ်တော့အကုန်လုံးကဘာဖြစ်ကုန်လဲဘာဖြစ်ကုန်လဲဆိုတာနောက်တော့ရှင်းပြမှာပေါ့နော်ဘာ ड़ी ဖြစ်ကုန်လဲဆိုတာအဲ့တော့တို့ဘုရားကတမသင်္ကပ္ပတမဝါစာတမကမ္မန္တဆိုတဲ့သီလမဲ့ခင်၃ပါးတမသတိတမဝါယမတမသမာဓိဆိုတဲ့အဲတမာဓိမဲ့ခင်၃ပါးအဲ့ဒါကလက်နိဒံမီဟုတ်ပြီနော်တမသမာဓိဆိုတာဘာလဲအမောင်ကိုခွင်းစေတဲ့လနိဒံမီမဲမဟုတ်ဘူးလားအေးခမရတို့အခုလို့ဖြစ်နေတာလက်နိမီမရှိဘူးမောဟကြီးနဲ့ဖုံးပြီးတော့အာဒီလိုပဲနေကြတာ
ကိုကိုလူလို့မထင်နေဘူးလားအဲ့ဒါအယူပဲအမှန်မှမမြင်တာအယူကအမှန်သိလို့လားသူ့ကိုယ်သူယူမှန်သိလားအခြားယူအယူလို့သိလားအကောင်းကိုအကောင်းလို့သိရလားသိပါဘူးအကောင်းလည်းအကောင်းမှမသိအယူချင်းလည်းဘာကြီးမှမသိကိုကိုလည်းအယူလားကောင်းလားမသိအဲ့ဒီလိုအယူတော်နေနေကြတာ ਨੇ တူတယ်သူယူကိုယူယူနေကြတာပေါ့ဗျာအယူဆိုတာအမှန်သိရလားအေးလုံးဝတိကျပြက်ပြီးတော့အမောင်လူကြသွားပြီအဲ့တော့ဒီရဒကာနမတွေလည်းဘယ်လိုလဲဆိုအမောင်ထဲမှာနေရတာသူတိုက်ကိုတိုက်နေရပျော်သလားတော့မသိဘူးတချွင်းချွင်းတချွန်းချွန်းဟမ်ကန်ကန်ရမ်းရမ်းနဲ့ဟိုကတိုက်လိုက်ဒီဟာခိုင်းလိုက်ဟိုကဆူလိုက်ဟိုကနှိမ့်ဆက်လိုက်ဒီဟာလှုပ်လိုက်ဟောတခါလဲတခါဘာလုံးမဦးစင်းတို့ရာဇဝင်သမိုင်းတောက်လျှောက်ကြည့်လိုက်တာငင်းချမ်းနေဆိုတာကိုမရှိဘူးဟုတ်ပြီနော်ပထမကဘာစစ်ဖြစ်ပြီးမကျေနပ်ဘူးထားချတယ်ဒုတိယကဘာစစ်ထားဖြစ်တာဒုတိယကသေးကြကြေးကြတာပဲတိုက်ကြခတ်ကြတာပဲအော်ရှုံးတဲ့လူကလည်းတိုက်ပွဲမှာရှုံးတယ်လို့နိုင်တဲ့လူကနောက်တော့သေးတာပဲအကောင်လုံးကသူမသားကိုမသားသေမဲ့ကောင်းချင်းချင်းကြီးမနေကြဘူးအလကားနေရင်အလိုလိုနေရင်သေရမှာသူ့ဘဝသူသေရမှာအဲ့ဒါအဘိုးလို့ကြီးဓာတ်နဲ့ခုတ်တဲ့တဏ္ဍနဲ့ပြည့်တခြားလို့တယ်အမှန်တော့သူ့ဘဝသူဘာမှမသားလည်းမသေဘူးလားသေပါသူ့ဘဝသူသေပြီးသားကိစ္စကြီးဘာလို့သွားသားလဲအဲ့ဒါအယူနဲ့မတူဘူးလားအေးအဲ့ဒီလိုပဲတဲ့အဲ့တော့ဒကာဓမ္မတွေသမာသမာတိမရှိခဲ့လို့ရှိရင်ညင်ညာခုံညာတိုက်ကြခိုက်ကြတကြဖြားကြเนาะအဲ့ဒီလိုငိုကြရေကြဖြစ်ကြမှာတဲ့အကြောင်းရင်းကအဝိဇ္ဇာတည်းဟူသောအမောင်ကြနေလို့မှတ်မိပြီလားအေးအဲ့တော့မှနောက်တစ်ခါသမာသမာတိဆိုတော့မောဟတည်းဟူသောအမောင်ကိုခွင်းလိုက်တဲ့အခါကျတော့အတိတ်ဘဝပေါင်းများစွာကိုမြင်ရပါပြီတဲ့ဥပမာတမိုင်လောက်ရှိတဲ့အကွာဝေးမှရှိတဲ့တိုင်းတိုင်းမှာစာလေးတစ်ကောင်နားနေနေဆိုတော့တယောက်သောသူကမှန်ပြောင်းနေကြည့်တာမြင်တယ်မြင်တော့ကြံတဲ့တယောက်ကမေးတယ်တငယ်ချင်းဟိုတမိုင်လောက်ရှိတဲ့နေရာမှာတိုင်းထေးလေးမှာစာလေးတစ်ကောင်နားနေတယ်ငါကြည့်တန်းกว่าဆိုတော့မြင်မလားမမြင်တော့မဟုတ်ဘူးလို့မမြင်ဘူးလားအဲ့တော့ရော့အမင်းမယုံကြည့်ဆိုပြီးတော့မှန်ပြောင်းပွေးလိုက်တော့မှန်ပြောင်းနဲ့ကြည့်တော့မမြင်ရဘူးလားအဲ့တော့မျက်လုံးနဲ့မမြင်တိုင်းမဟုတ်ဘူးမရှိဘူးဆိုရင်မှန်ပါမလားမှန်ပါဦးအေးအရာလေးတွေမပါတာအဲ့တော့တမာတမာတိဆိုတာစိတ်ကိုပါဝါတင်နဲ့မှန်ဘလူးပဲတဲ့တမာတမာတိဆိုတာဘာလဲစိတ်ကိုပါဝါတင်နဲ့မှန်ဘလူးပဲမျက်လုံးကပွေတစ်ထောင်လောက်ပဲဖုတ်ကပြတ်နိုင်မှာပေါ့ဟုတ်ပြီနော်မြေလုံးနဲ့မမြင်ရတဲ့အရာကိုမြေလုံးနဲ့မြင်မှလက်ခံမယ်ဆိုတာမှန်ပါမလားအေးအဲ့လိုပဲအတိတ်ဘဝမရှိဘူးဆိုတာကဲတက်တည်ပြဆိုတော့တက်တည်ပြအောင်အဲ့ဒီအတိတ်ဘဝကမြေလုံးနဲ့ကြည့်လို့ရတဲ့အရာလားဟုတ်ပါဘူးမြေလုံးနဲ့ကြည့်လို့တဲ့အရာမဟုတ်တော့မြေလုံးနဲ့တက်တည်မပြနိုင်ကိုယ်လည်းမမြင်သူမမြင်တော့အေးအတိတ်ဘဝမရှိဘူးနဲ့ပဲရှိတဲ့ဇုံကံပြောလဲကွာရှိချောင်းမှမပြနိုင်တာကိုဗျအဲ့တော့ဒီလိုပဲနေရတာနဲ့ပဲနေကြတာအဲ့တော့မှန်ပြားတစ်ချက်အလွန်တန်ရှင်းတဲ့ရေကြီးတဲ့မှန်ပြားတစ်ချက်မှာအလွန်တန်ရှင်းတဲ့ရေကြီးလေးတစ်စက်ချပြီးတော့အဲ့ဒီရေထဲမှာဘာရှိတယ်လို့မေးရင်ဘယ်လိုဖြစ်လဲရှိတယ်လို့ပြောလို့ရလားအဲ့ဒါကိုမိုက်ထရိုစကုပ်နဲ့ကြည့်လိုက်ရင်ပိုးပေါင်လေးတွေမမြင်ရဘူးလားအဲ့တော့အမှန်ကတော့ပိုးပေါင်လေးတွေအမှန်မရှိနေဘူးလားရှိပါတယ်ဒါပေမဲ့ဒီမျက်လုံးမြင်နိုင်စွမ်းရှိလားရှိပါဘူးမရှိတိုင်းမဟုတ်ဘူးလို့ညင်းမှမလားဟုတ်ပြီနော်အဲ့တော့အတိတ်ဘဝမရှိဘူးရှိတယ်ဆိုတာအတိတ်ဘဝလိုဟာမျိုးကိုမျက်စိကဒီလက်ရှိဘဝဟာပဲမြင်လို့ရမှာပေါ့လက်ရှိဘဝတော့မှဝေးသွားရင်မမြင်ရဘူးလေအခုပြစ္ဆုတ်ပံနီးပြန်တော့လေတဲ့မှန်ပြားလေးပုံမှာတင်ထားတဲ့ရည်စက်ကလေးမျက်လုံးသားကကြည့်တော့အထက်ကပိုးပေါက်မြင်လို့လားကဲအနာကတော့လည်းမမြင်ဘူးမျက်စိနဲ့မမြင်နိုင်စွမ်းမြင်နိုင်စွမ်းမရှိဘူးဖုတ်ကမပြတ်နိုင်ဘူးအမှန်တော့ရှိနေတယ်အမှန်ရှိတာကိုအမှန်ရှိတဲ့အတိုင်းမြင်နိုင်စွမ်းမရှိဘူးတဲ့အခါမှာမဟုတ်ပါဘူးမရှိပါဘူးလို့ညင်းထုံညင်းတဲ့ပုဂ္ဂိုလ်မှန်ပါမလားမှန်ပါဘူးအဲ့တော့ဗါလဲမိုက်ထရိုစကုပ်ဆိုတဲ့ပါဝါမှန်ဘလူးတက်လိုက်ရင်မြင်မသွားဘူးလားအေးအဲ့လိုလဲတဲ့တမာတိဆိုတဲ့မှန်ပြောင်းတာတက်လိုက်ရင်အတိတ်ဘဝအနာဂတ်ဘဝတွေမြင်ရမမြင်ရဘူးလားမြင်ရအဲ့လိုဆိုအတိတ်ဘဝအနာဂတ်ဘဝမရှိဘူးဆိုတဲ့အယူဆမှန်ပါမလားမနောအရာဆုံးပြချက်ပဲဟုတ်ပြီနော်
အဲ့ဒါကိုဂေါရမဘုရားဗာပြောလေတမားဤတော့ဘိက္ခွေတမားဤတော့ဘိက္ခွေတမာရင်ပါဝေထတမာရင်ပါဝေထရှင်းသားရှင်းသမီးတို့တမာတိကိုပွားများအားထုတ်ကြတဲ့တမားဤတော့ဘိက္ခွေယတ္တဗုဒ္ဓဘာဇာနာတိတမာတိရှိမှဟုတ်တိုင်းမှန်စွာရှိတဲ့အသည့်ဉာဏ်ရမယ်ဟုတ်တိုင်းမှန်စွာအမှန်ကိုအမှန်တိုင်းအရှိကိုအရှိတိုင်းဆုံးပြတ်နိုင်တဲ့ဉာဏ်ကဘာရှိမှရတာလဲတမာရီရှိမှဟောပြီနော်တမာရီမရှိတော့အမှန်ကိုမမြင်တော့အကန်းနေဖြစ်တော့ခလုတ်တွေတိုက်ကုန်ဟောပြီနော်အေလောကကြီးမငြိမ်းချမ်းမှုဆိုတာဘာဖြစ်လို့လဲတမာရီမရှိလို့ဘာသာတရားအယူကွဲပြားတယ်ဆိုတာတမာရီမရှိလို့ဟောပြီလားဂေါရမဘုရားဘာပြီးတာလဲသမာဓိရမယ်နီးမပေးထားဘူးလားပေးထားပါတယ်အေးအဲ့လိုသမာဓိရမယ်နီးပေးတာဂေါရမဘုရားတဆူပဲရှိတယ်ဟုတ်ပြီလားဂေါရမဘုရားကငါမြင်နေတဲ့ငါမြင်သလိုမင်းတို့မယုံတဲ့ဥဒ္ဒမင်းတို့မြင်ရင်ရော့တဲ့ဟာကြီးနီးခြင်းဆိုနီးပါမပေးဘူးလားပေးပါတယ်ဆေးနီးပေးတာဒီကဆရာဝန်ကြီးကဆေးနီးမသိဘူးဆေးတာကူတာနော်ဆေးနီးရောဆေးရောပေးတယ်ဘုရားကအဲ့ဒီလိုအမှန်ကိုမြင်ဖို့မင်းတို့တမာတိရှိမှမြင်ရမယ့်ကိစ္စကိုတမာတိကိုထူထောင်ကြတမာတိရမယ်နီးငါပြီးမယ်ဆိုမြတ်စွာဘုရားကတမာတိပြီးတော့အမောင်ခွင်းပြီးအလင်းပေါ်အမှန်ဒီမြင်တော့ကဲမြတ်စွာဘုရားသာတော်ညီတော်အနန္တသရူသာဘဒ္ဒကလျာဏီနဲ့ညာသီလညာနာဖြစ်သွားလားညာနာဖြစ်သွားပါဘူးဘာဖြစ်လို့လဲအမှန်မြင်သွားလို့အရင်တော့ဗဒ္ဒကလေးအနီလောက်ချောတာမရှိဘူးဆိုအသေးမဖြစ်မနေဘူးလားဖြစ်နေပါအဲနောက်ဆုံးတော့မြတ်စွာဘုရားအမှန်သိတဲ့ပုဂ္ဂိုလ်ကြတော့လည်းမနေတာဘူးတဲ့ငါညီတော့ဒီကာမဂုဏ်နဲ့ပေါင်းဆက်မိလို့ရှိရင်တော့တန်တရာဝိတုက္ခကလွတ်မှာမဟုတ်တော့ဘူးအဲ့တော့ငါညီကိုငါကင်မယ်ဆိုပြီးတော့မင်္ဂလာဆောင်ကန်ဤစေစေသွားပြီးတော့ဆုံးခံနဲ့ဆုံးခံပြီးညီတော်သဘက်ယူခဲ့ဆိုပြီးကြောင်းခေါ်မလာဘူးလားခေါ်လာပါခေါ်ပြီးတော့အဲ့မှာညီတော်တဲ့ရမ်းမိုးခြင်းလာတဲ့မငင်းရှာဘူးညင်းသလားညင်းပါဘူးတရားပုဂ္ဂိုလ်ဆိုညင်းပေါ့ညင်းမှာဆုံးညင်းမှာအသေးကညင်းမှာနော်အဲဘယင်ဖြစ်မဲ့ပုဂ္ဂိုလ်မင်္ဂလာဆောင်မဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဘိသိက်မြောင်မဲ့ပုဂ္ဂိုလ်ကဘုန်းကြီးဖြစ်သွားရောသူတော်ကောင်းများအရန်လိမ်ပါတာပဲအဲ့တော့အရန်မလိမ်မာတာဘာတွေဖြစ်ကုန်လဲသူတော့ကောင်းသေးရဲ့သိလို့ကိုယ်စိတ်ကိုခါရင်သိတာပဲကိုယ့်ကိုဘာမျိုးလဲသိရင်တော်ပြီနော်အဲ့ဒါနဲ့နောက်ဆုံးတော့ညဇောဘုရားရဲ့ညီတော်တဲ့ငါးသင်္ကန်းဆွဲတယ်ဆိုပြီးတော့ညဇောဘုရားဇန်တကူနဲ့ကြာမင်းဘုံကိုကြွတဲ့အခါကျတော့နတ်သမီးတွေလည်းလာတော့အနန္တသတ္တသာမျက်စိပဲရောက်ပါလေ။နတ်သမီးဆိုနတ်သမီးတွေကြီးသွားကြတခါလဲဇံဝင်စားနေတာတယောက်လေးတွေခြေပွားလေးတွေကခူချီလေးလိုရဲမြော့နော်နှာမောင်းလေးတွေသွယ်ကြနေလို့စိန်မရက်တိစိန်ပွန်းနေတပြင်းပြင်းတောက်ပြီးအယောင်လေးထွက်နေတော့နန္ဒသတ္တသာအဲ့ဒီမှာကာမဂုဏ်စိတ်ဆွဲပြီးတော့ဇံဝင်စားမသွားဘူးလား။ဝင်စားပါလေ။ကာမဂုဏ်ဇံကာမဂုဏ်ဇံဟမ်အဲ့တော့မှအဲ့ဒီအချိန်မှာအဲ့ဒီမတိုင်ခင်မှာဘာမှလူရင်းပြောရင်တော့ချက်သားတဲ့ဗဒ္ဒကလျာဏီနဲ့နတ်သမီးနဲ့မင်းဗရားဖို့ချောလေမနာပါဗျာမနိုင်ရှင်လောက်ပါဘူးမင်းအဲ့လိုဆိုရင်နတ်သမီးလေးတွေမလူချင်းဘူးလားတဲ့လူချင်းပါတယ်ဗျာဆိုတော့နန္ဒသရူသာဗဒ္ဒကလျာဏီမှာစောတဲ့စိတ်ကရှိသေးလားရှိတော့ပါဘူးဥဒုဇင်ခဏပဲဥဒုဇင်ကခဏပဲကြာကြာမခံဘူးအမှန်လဲမြင်တော့နောက်တော့ကဲမင်းနတ်သမီးလိုချင်လိုက်ခဲ့တယ်ကျောင်းတော်မှာငါပေးတဲ့ဂါထာကိုမင်းရွတ်ရုပ်လုံးပေါ်အောင်ရွတ်နော်ဤမသမင်ကာယေကေသာလောမနာကဒါနာတဇောသမေမိုးခြင်းအသာကြောရည်ဆိုပြီးခန္ဓာမှာရှိတဲ့32ကောရဇာကမ္မထံကိုစီးပြန်ခိုင်းလိုက်တာတမာဒီအားလည်းကောင်းလာအောင်ဖောက်ဖွင့်မြင်မသွားဘူးလားမြင်သွားပါတမာဒီနော်တမာဒီနော်အဲ့လိုတမာဒီနဲ့ဖောက်ထွင်းမြင်လိုက်တဲ့အခါကျတော့ဘာဒကလျာဏီကိုကြည့်လိုက်တာဥရေအသေးတွေချွေးတွေနတ်တွေပြည်တွေချွေးတွေသလိုက်တွေနော်ပိုးတွေလောက်တွေမြင်တော့ဘာဒကလျာဏီရှိသေးလားရှိတော့ပါနှစ်သက်ပေါ်ရှိသေးလား
ရှိတော့ပါဘူးကာမဂုဏ်စိတ်မူးလို့ရသေးလားမရပါဘူးခင်ဗျာဘာဖြစ်လို့လဲအမှန်ကိုမြင်တော့တော့တော့အမှန်မမြင်လို့အခုတော့အမှန်မြင်သွားတော့တဏှာချုပ်ဝင်သွားဘူးလားချုပ်သွားပါတယ်တဏှာကိုလက်သက်မလားတဏှာကိုတဏှာဖြစ်စေတဲ့အာယုံကိုအမှန်ရှုရမှာလားတဏှာဖြစ်စေတဲ့အာယုံကိုအမှန်ရှုတာအဲ့ဒါကာဏုပဒနာပေါ့ဗျာဟုတ်ပြီနော်အဲ့တော့ကာဏုပဒနာဆိုတော့32ခရတကမ္မထံမမြင်တော့လည်းသုံးဒီဗဒ္ဒကလေးယာနီကဒီထုံကြီးပဲဟုတ်တယ်နော်အမှန်ဒါဒီပဲအစာရင်းနေအချောတွေတလေးနေနှပ်ပြီးစီးတွေဝင်နေဒါကြီးပဲခမရတို့ထိုင်နေရောလဲဒါကြီးပဲထိုင်နေမှာမဟုတ်ဘူးလားဟုတ်တာဒါရင်ခမရတို့အတွင်းမြင်လားအပြင်မြင်လားအပြင်မြင်တယ်အပြင်မြင်တဲ့လူရဟုတ်ပြီလားအတွင်းပေါ်မြန်ဖောက်သိမ်းမြင်ဘယ်နဲ့နေပါနန္ဒသရုသားလို့တပြီးတော့ဘုန်းကြီးဝတ်တော်မှာဘုရားပြင်မှာနော်အေးအဲ့တော့မျက်စိနဲ့မမြင်နိုင်တဲ့အမှောင်ကိုသမာဓိနဲ့ဖောက်ထွင်းရတယ်သမာဓိနဲ့မဖောက်ထွင်းသေးရင်နော်အမှန်မမြင်ဘူးအမှန်မမြင်ဉာဏ်မဝင်တော့ဘူးဉာဏ်မဝင်ဘာဝင်လာလဲလောဘတွေဒေါသတွေမောဟတွေကာမတွေရာဂတွေအာဃာတတွေပေါ်မလာဘူးလားကဘာကြီးမိဟုံးတောက်တော့တာပါပဲ။ဟုတ်ပြီနော်။ကိုတယောက်တည်းလဲကိုတယောက်တည်းလဲကိုယ့်အကူမကျေနပ်။နော်။လင်မယားချင်းလဲမကျေနပ်။စတော့1500နဲ့ရင်းညတဖြည်းတဖြည်းနဲ့အမှန်မမြင်တော့အမှားတွေဖြစ်လောဘဒေါသကပ်လာတော့တယောက်တယောက်အမုန်းပေါ်လာတော့1500နဲ့1400နဲ့1300နဲ့ဖြစ်လာ။တဖြည်းဖြည်းနဲ့မေတ္တာဓာတ်တရားရော့ရော့သွားတာနောက်ဆုံးတော့0လဲဖြစ်တော့ကွဲရောခဏဘာဖြစ်လို့လဲ။အမှန်မမြင်လို့အမှန်မမြင်တဲ့ဟာပြဿနာကြီးပဲဟုတ်ပြီနော်အမှန်မမြင်ဒုက္ခကြီးပဲအမှန်မမြင်ဆင်းရဲတာကြီးပဲသဘောပေါက်ကြပြီလားအမှန်အခုဒီကဆရာဝန်ကြီးတွေပါရဂူကြီးတွေပြည့်စင်နေပါယူထားပြီပြည့်စင်ယူထားပြီပြည့်ဒါမဲ့ခုနဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်ပြီလားသူမပြုတ်သေးဘူးလေ။နော်သူတို့ကသမာဓိနဲ့မရှိဘဲနဲ့နော် CT scan နေနဲ့ MRI နေနဲ့ခွဲစိအထက်တည်းအားတွေအကုန်မမြင်ဘူးလား။မြင်ပါလေ။ဒါမဲ့သူတို့ကပတ်စံရဖို့နဲ့ယောဂပြဖို့ပဲအာရုံပြုတာ။သဘောကိုရှုရလား။မရှုဘူးတဲ့။ကိုပြုနေတာကယောဂကုနေတာနော်ဆရာဝန်ကြီးတွေ။နော်ဒါဆရာဝန်တွေများတာပါရဂူတွေများတယ်အဲ့တော့ကိုကဘာအောင်ပြုလဲယောဂပျောက်ဖို့ပဲအောင်ပြုလားဟုတ်တယ်နော်မျက်စိကလည်းမျက်စိဆရာဝန်လည်းမျက်စိအကြောင်းအကုန်သိတယ်နားကလည်းနားနှာခေါင်းလည်းနှာခေါင်းလည်းကြောင်းလည်းလည်းကောင်းအသေးအဆုပ်အဲ့ဒီဟာဒီအကုန်လုံးသိတယ်ဒါပေမဲ့အဲ့ဒါဒီဘာလဲသူဘာလို့သူတို့ကအောင်ပြုတယ်လဲဒီမှာဖြစ်တဲ့ယောဂပျောက်ဖို့ပဲအောင်ပြုတယ်အော်ဒီငါတို့ကြီးလာတဲ့ယောဂတွေကြီးအဖြစ်ကိုကိုစီဂျူကြီးဖြစ်အောင်သူမလုပ်ဘဲနဲ့စီဂျူဆွဲနေပါလားကိုကိုသွေးတိုးအောင်လုပ်တဲ့ပုံကိုရှိလားရှိပါဘူးကိုကိုယောဂရအောင်ဖန်တီးတဲ့ပုံကိုရှိလားကိုကိုကေစာရအောင်လုပ်တဲ့လူရှိလားရှိပါဘူးကိုကိုသတ်တဲ့လူရှိလားဒါမင်းနဲ့ကိုကိုတော့နောက်ဆုံးသိသွားတာသူများသတ်တာကိုကိုကြီးကသတ်တာလားကိုကိုကြီးကဒေါ်တင်တင်ဆက်ဘယ်သူသတ်တာလဲသူကိုကြီးကပဲသတ်သွားတာမဟုတ်ဘူးလားမှန်ပါဒါမဲ့ကိုကြီးကဒီကိုကငါတို့ဒီခန္ဓာကိုကြီးကသတ်တဲ့ကိုကြီးပါလားအလိုမလိုက်အကြိုက်မပေးပါလားချမ်းသာမှုမရှိပါလားအနှိမ့်မရှိပါလားမခိုင်းမာပါလားပုဂ္ဂိုလ်သတ္တဝါမရှိပါလားလို့မမြင်မဲနဲ့ယောဂပြောက်ဖို့ပဲမြင်တော့အမှန်ကိုမြင်သေးလားမြင်ပါဦးမြင်တော့ဘူးဟုတ်ပြီနော်အေးအဲ့တော့ဒုဒ္ဓဓမ္မတွေအမှန်မမြင်ဘူးအမှားကိုဆွဲထားပြီဆိုလို့ရှိရင်အဲ့ဒီမားတဲ့ပုံကိုဒီသောကပတိတွေကဒုက္ခဒေါမနတမိတွေအမြင်တမ်းတောက်ပြီးခဏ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 ဆိုတာအခုယောဂာတွေရတယ်ဥနာသေးရမယ်ဒီယုတ်ကြီးကတတ်လို့သိမယ်မပြီးသေးဘူးနောက်ဘဝရမယ်ဥနာသေးဒုက္ခရမယ်ရတဲ့ဘဝကြီးတတ်မယ်သိမယ်မသိခင်ဘာလုပ်မလဲသိအောင်တတ်မဲ့ခန္ဓာကိုယ်ကြီးသိမဲ့အချိန်ကြာဖို့အတွက်သိမဲ့အချိန်ကြာတဲ့တိုင်အောင်သိမဲ့အချိန်ကြာမှဒီခန္ဓာကိုယ်ကတတ်တာဒေါ်သင်းသင်းဆို45နှစ်မှလား46မှသိရဲ့ဟုတ်တယ်နော်သူအမေမွေးတဲ့က46နှစ်တိုင်တိုင်အသက်ခကြီးရောက်ဖို့အတွက်အဲ့ဒီအချိန်အဲ့ဒီနေရာကြာမှသူ့ကိုကြီးကသူ့အတူတတ်မှာသူ့အချိန်နဲ့သူ့နေရာကြာမှတတ်မှာသူ့ရွယ်နဲ့ကြာမှတတ်မှာ
阿里尼亚阿里钱阿里月嘛要么钱阿里钱阿里尼亚阿里月要哦提干那古一呢就没少少比较多钱要少少比嘛哪个要啦阿里阿古嘛在心里的毛没呢阿古嘛在心里的毛没呢那么有机啊这没钱没要的路这没钱要不得那么有机不他们就会被你啊的那他们咋的了他们估计过他们就要了他们估计他们就要了他们估计他们就要了他们估计他们就要了咱们切不了切不了哎都要没在地路清没家地路你要没要地路啊啥切给你的那个我在心目啥切的了对没有机啊清没家地路啊啥切的了清没家地路清没家地路啊啥切你的啊好比了哎呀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 哎กิซายอกะဆိုတာတက်တက်ကြီးဖန်တီးပြီးတော့လာထဲတာလားသူ့ဘာသူဖြစ်လာသူ့ဘာသူဖြစ်လာဘယ်သူဖြစ်အောင်လုပ်တာလဲဒီကိုကြီးကပဲဖြစ်အောင်လုပ်တာဒီကိုကြီးကပဲกิซาဖြစ်အောင်သူ့ဘာသူတတ်တည်တာသူ့ကံတရားကုံတော့မယ်ဆိုတော့ကံကုံဖို့အတွက်တနည်းအားဖြင့်ပဲဆိုသက်တန်းကုံတော့မှာမဟုတ်လို့သက်တန်းကုံမဲ့အလုပ်ကိုသူ့กิซาသူ့ဆောင်ရွက်သွားတာအဲ့ဒါကိုငါ့ကိုဆိုပြီးမဆွဲဘူးလားဆွဲပါတယ်ဘာဖြစ်လို့လဲမောဟအမောင်ဖုံးထားလို့တမာတိမရှိလို့ဟုတ်ပြီလားအေးအဲ့တော့တမာတိတရားတော့မရှိဘူးဆိုရင်နော်ဒိဋ္ဌိဘလို့ကလည်းငါကိုကြီးလို့ဆွဲတာအခုတရားနာတဲ့ပုဂ္ဂိုလ်တွေဥစဉ်ပြောတဲ့အတန်မကြားဘူးလားကြားပါတယ်ဘာရှိလို့ကြားတာလဲနားဘုရုတတ်တာလဲကိုယ်ကိုတတ်တာလားအမေဖေရတတ်တာလားဝိကရေရပါလားဝိကရေရတော့ဟုတ်တယ်လေဝိကရေရတော့ပါလာပြီအဲ့ဝိကရေရတော့ဩငါသမီးလေးကဘာလေးကဘာမှလည်းမသိဘူးအဲ့ဒါလေးကကဲမျက်လုံးအမေဖေကမျက်လုံးဆိုပြီးတတ်ပြီလားအမေဖေပြုတ်ပြင်တာမဟုတ်ဘူးနော်အမေဖေပြုတ်လို့တာမဟုတ်ငါကုံကဆိုပြီးတော့ငါခန္ဓာမျက်လုံးပါမှာဖြစ်မယ်ဆိုရင်ငါကုံကမျက်လုံးတတ်ခဲ့လားတတ်ခဲ့ပါဘူးအဲ့လိုဆိုပါပြီလို့လေဒီအခန်းကြီးကအကျိုးတရားဖြစ်ပေါ်နေတယ်မဟုတ်လားအခန်းကြီးကရှိမနေဘူးလားရှိနေပါတယ်ရှိနေတာဒီအကျိုးတရားဖြစ်ပေါ်နေတာဒီအကျိုးတရားဖြစ်ပေါ်စေမှုဒီအကြောင်းတရားအဲ့တော့ဖြစ်ပေါ်မှုရှိနေရင်ဖြစ်ပေါ်စေတဲ့အကြောင်းกินလို့ရပါမလားမရဘူးအေးအဲ့လို့ဆိုရင်အဲ့ဒီအကြောင်းကိုမရှာကြဘူးတဲ့ဒီလိုပဲငြိမ်းနေကြတာအမေဖေကတတ်နိုင်နေတယ်ဆိုရင်လည်းအမေဖေကသဘင်တစ်ချောင်းတော့မလုံးနိုင်ဘူးလက်သေးတစ်ခုတော့မလုံးနိုင်ဘူးဟုတ်ပြီနော်အဲ့တော့စိတ်ဖြစ်အောင်လုပ်နိုင်လားမလုပ်နိုင်အဲ့တော့ဖြစ်တော့ဖြစ်မလာဘူးလားဖြစ်ပေါ်လာတာသည်အကျိုးတရားဖြစ်ပေါ်စေမှုသည်အကြောင်းတရားဘယ်မှာလဲအဲ့ဒီအကြောင်ကဲပညာရှင်ကြီးများအဲ့ဒီအကြောင်းဘယ်မှာလဲအေးအဲ့ဒါပဲဟုတ်ပြီနော်မှန်တစ်ချက်ကိုကြည့်လိုက်ပါတဲ့ဗရာရှိတဲ့မှန်အဲ့ဒီဗရာရှိတဲ့မှန်ကအဲ့ဒီမှန်ရှိမှကိုယ့်အကိုရက်လိုက်ရရမိမိပုံတဏ္ဍာကမှန်နဲ့မှမပေါ်ဘူးလားအဲ့ဒီပါလေးကိုကြည့်လိုက်အပြင်ကအလင်းရှိနေတယ်အမောင်ချလိုက်ရင်ပေါ်ပါမလားအဲ့တော့မှန်နဲ့မှပုံရိုးပေါ်လာသည်အလင်းသည်အကြောင်းတစ်ပါးမှတ်မိပြီနော်မှန်နဲ့လူကြားမှာကာကွယ်တာရှိလားရှိပါအဲ့ဒါသည်လည်းအကြောင်းတရားအင်းလင်းပြီမိမိခန္ဓာကိုယ်ရဲ့အစင်းဆိုတာလည်းအကြောင်းတစ်ပါးအဲ့ဒီအကြောင်းတစ်ပါးအကြောင်းဘယ်နှပါးလဲသုံးပါမှန်မရှိပဲနဲ့သူပြားကြီးဗရာသုတ်ထားလို့ရပါမယ်အဲ့တော့မှန်သည်အလင်းဖောက်ထွင်းအစင်းဖောက်ထွင်းနိုင်ပြီးတော့မာကြောပြီးတော့ညီညွတ်စေတဲ့အကြောင်းတပါနောက်တစ်ခါဗရာကြီးတက်တက်ပေါ်လို့ရပါမယ်အဲ့တော့မှန်ကိုအမိပြုပြီးတော့ဗရရေသုတ်လိုက်တော့အဲ့ဒီအခန္ဓာမှန်နဲ့ဗရာနဲ့အတိုက်တအလင်းအာဃာတအစင်းနဲ့အဲ့ဒီအကြောင်း၅မျိုးပေါင်းဆောက်လိုက်တဲ့အခါကျတော့လူပုံပေါ်အစင်းပုံပေါ်မလာဘူးလားအဲ့အစင်းကဗရာထဲမှာရှိလား
ကင်းသလားကင်းလည်းမကင်းဘူးအဲ့ဒီထဲမှာလည်းမရှိဘူးမှန်ထဲမှာရှိတယ်လို့ပြောလို့ရလားမှန်နေရောကင်းလို့ရပါမလားမရပါဘူးအေးအဲ့လိုအကြောင်းရှိရင်အကျိုးရှိတယ်အကြောင်းစုံရင်အဲ့ဒီအကြောင်းစုံကြောင့်အကျိုးတစ်ခုပေါ်တယ်မိကြီးရဲ့ဘိန်းရဲ့အကြောင်းရဲ့လက်မရဲ့ကဲအဲ့ဒီအကြောင်းငါမျိုးပြည်စုံမှမိထားမတော့ဘူးလားအဲ့ဒါကိုပရိစ္ဆသမုပ္ပါလို့ခေါ်တာဘယ်ဖရာဟောတာလဲဘောရမဖရာဟောတာနော်တမာတိကိုလည်းရအောင်ဖောက်ထွေးပြီးမြင်နိုင်အောင်လဲအဲပြနေအဲ့ဒီလိုမြင်ပြီးတော့ရှင်အမှန်တရားကိုလည်းခွဲခြမ်းစိတ်ပြပြတယ်အဲ့လိုခွဲခြမ်းစိတ်ပြပြတဲ့အခါမှာထင်ရလျှောက်ပြောတာလားအကြောင်းနဲ့အကျိုးလျော်ညီအောင်ပြောတာလားအကြောင်းအကျိုးလျော်ညီအဲ့ဒါကြောင့်မလို့ဗုဒ္ဓဆိုတာအမှန်ကိုပြောတာဟုတ်ပြီနော်အေးအဲ့လေအတိတ်ဘဝကဒါနသီလကုသိုလ်ကံအကြောင်းကြောင့်မိမိဒီဘက်ကအမေအဖေအကြောင်းမန်နဲ့တူတဲ့ဗရာနဲ့တူတဲ့အမေအဖေအကြောင်းမိမိတို့ရဲ့အတိတ်ကဝိသဒနာဥပါဒံကံကမ္မဘဝအဲ့ဒါကအကြောင်းအဲ့ဒီအကြောင်းအကြောင်းဆုံးကတော့ပေါင်းစုမှုကြောင့်အကျိုးတရားဆိုတာပေါ်မလာဘူးလားငါဖန်တီးတာလားအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားလားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားအဲ့လိုဆိုဒီမှာတရားနာတဲ့ပိဋကကြီးကဘာတရားတွေလဲအကျိုးတရားတွေအတိတ်ဘဝပြုခဲ့တဲ့အကျိုးတရားတွေအဲ့ဒီအကျိုးတရားကြီးကအတိတ်ကပြုတဲ့အကြောင်းတရားကုန်ရင်အကျိုးတရားဆက်ဖြစ်လို့ရသေးလားဖြစ်တော့ပါဘာသေးတာလားအကြောင်းအကျိုးချုပ်သွားတာလားအကြောင်းချုပ်သွားတာကံအကြောင်းအကျိုးကုန်သွားပြီးတော့နောက်ဘဝနောက်ကံသစ်နောက်တစ်ခါထပ်ပေါ်တာပေါ့ဒီဘဝမှာနေရမယ်ပြုခဲ့တဲ့သီလကုသကံဒါနကုသကံအကြောင်းကအသက်80ထောင်ထိအောင်နေနိုင်တဲ့အကြောင်းပြုခဲ့တော့အသက်80မရောက်ဘူးချင်းဒီယောက်ျားကသေးသလားအဲ့တော့အသက်80ရောက်မှသေးတယ်မဟုတ်ဘူးလားအဲ့တော့အသက်80ရောက်ဖို့အတွက်ဒီယောက်ျားကသူ့ဘာသူအစားချက်တယ်အခုတရားနာတဲ့ပုဂ္ဂိုလ်တွေတရားနာနေရင်နှလုံးရသွားကြည့်ပါလားစိတ်ဖြစ်ပါတော့မလားအဲ့တော့နှလုံးကတရားရနာနဲ့နှလုံးကတထုံထုံနဲ့ညစ်မနေဘူးလားငါညစ်တာလားဘာကြောင့်ဖြစ်နေရလဲအတိတ်ကပြုခဲ့တဲ့ကံအကြောင်းကပြင့်နေတာ तू ကကံမကုန်သေးဘူးပေါ့ကံမကုန်သေးတော့ तू ကညစ်နေတယ်ညစ်တော့မှထုတ်ကနေညစ်လိုက်အသက်တစ်ချက်စိတ်တစ်ချက်ဖြစ်လိုက်နောက်တစ်ခါထုတ်ကနေညစ်လိုက်စိတ်တစ်ချက်ဖြစ်လိုက်အဲ့လိုဆိုလို့ရှိရင်ငါရှင်နေတာလားကံမကုန်သေးလို့တည်နေတာလားကံမကုန်သေးလို့တည်နေအဲ့လို့ဆိုရင်ငါကောငါပဲလို့ဆွဲလို့ရပါမလားအေးအဲ့ဒါကိုမြင်အောင်သိရမှာအဲ့ဒါကညာနဲ့သုံးသတ်တာနော်ခုနသုံးသတ်တော့ဒါလို့ဒီသဘောတွေကိုမြင်တာကမျက်စိနဲ့သဘောတူတယ်လက္ခဏာသုံးပါးကိုဆင်ညာကညာနဲ့တူတယ်တမာတိကအဲ့ဒါတွေမြင်အောင်ဖောက်အမောင်းဖွဲခွင်းပေးတဲ့သဘောနဲ့တူတယ်အဲ့ဒီသုံးမျိုးကိုလက်ကင်မထားတဲ့ပုဂ္ဂိုလ်စီအမြဲတမ်းဆင်းရဲနေပါလိမ့်မယ်သက်တာလဲခဏပေါ့ဗျနော်မျက်စိမကောင်းဘူးမျက်စိလေးကိုယ်လေးခဏပျောက်တာပဲသွားမကောင်းဘူးသွားလေးကိုယ်လေးခဏပျောက်တာပဲကိုယ်စိလေးတော့ကိုယ်စိလေးခဏပျောက်တာပဲခဏပဲအမြဲလားခဏလားခဏတက်တာအောင်နေကြတာဟုတ်ပြီနော်အဲ့တော့ပြိဿာကြီးတွေဘာလုပ်နေတာလဲဆိုရင်ကံမကုန်သေးတော့နေရမယ့်အချိန်လေးမှာတက်တာအောင်မနေနိုင်ကြဘူးလားတက်တာအောင်နေတယ်လွမြောက်အောင်နေတာလားတက်တာအောင်နေတာလားတက်တာအောင်လွမြောက်အောင်တော့မနေကြဘူးတဲ့ဒီလိုပဲမောဟကြီးအမောင်ထဲမှာလူထင်သူထင်အဖေထင်အမေထင်သားထင်သမီးထင်အဲ့လိုရှောက်မဆွဲဘူးလားအဲ့လိုဆွဲရင်မလွတ်ဘူးအဲ့ဒီလိုဆွဲနေတာကသာသနာနဲ့သင့်တော်ပါမလားမသင့်တော်ဘူးဘာဖြစ်လို့မသင့်တော်တာလဲဘာဖြစ်လို့မသင့်တော်တာလဲဆိုတော့သုံးသအခုလိုမဂ္ဂင်၈ပါးအကျင့်တရားမဂ္ဂင်ဆင်းကြီးကြီးပေါ်လာဖို့ဖော်ဆက်ခဲ့တာမြတ်စွာဘုရားဖော်ဆက်ခဲ့တာအဲ့ဒီကျေးဇူးတွေကိုမသိလို့တဲ့အဲ့ဒါဒီစဉ်းစားကြည့်ပါတော်တော်ရင်နာဖို့ကောင်းပါလေတကဘာရဲ့သက်တမ်းကအလျားအနံအမြင့်73ပိုင်းဒူးတွေရှိတဲ့ကြောက်တုံးကြီးကိုအနှစ်တရာကြာမှဝါကောင်းနဲ့သွားပေါ်တာအနှစ်တရာကြာမှဝါကောင်းနဲ့သွားပေါ်တာနော်ဒီချိန်လောက်သွားပေါ်တာအဲ့ဒီကြောက်တုံးကြီးပါပြောက်သွားပြီဆိုတော့နှစ်ပေါင်းဘလောက်ကြာမယ်လို့ခံမလို့ရအဲ့ဒါကဘာမပြတ်သေးဘူးတဲ့မထာနော်ကဘာမပြတ်သေးဘူးအဲ့လိုဆိုရင်မြတ်စွာဘုရားပါရမီဖြည့်တာလူပြည့်နတ်ပြည့်ဗမာပြည့်ဘယ်ပြည့်မှာပါရမီဖြည့်တာလဲ
လူပြည်မှာဖြေခဲ့တာဟုတ်ပြီလားအဲ့တော့ကဘာပေါင်းကဘယ်လောက်ဖြေခဲ့ရလဲ၄သိန်းချီနဲ့ကဘာအဲ့တော့တကဘာရဲ့သက်တမ်းတော့အဲ့ဒီလောက်ခံမှန်းလို့မရပါဘူးဆိုရင်အဲ့ဒီ၄သိန်းချီနဲ့ကဘာတသိန်းတိုင်တိုင်မြတ်စွာဘုရားရှင်ကလူပြည်မှာလူဖြစ်နေနွားဖြစ်ခွေးဖြစ်ကြက်ဖြစ်ဖြစ်ငှက်ဖြစ်ဖြစ်ဖြစ်ရဘဝမှာပါရမီမဖြစ်နေရကြဘူးလားမဖြစ်ရဘူးလားဖြစ်ရသူတို့ကတော့အဲ့ဒီလောက်ကြီးမေတ္တာကြီးမားစွာနဲ့ကဘာတော်မှမရေတွက်နိုင်တာ၄ချိန်နဲ့နောက်တော့ကဘာတသိန်းတိုင်အောင်တို့အတွက်ဆေးဖော်ထားတာလွတ်စေခြင်းလို့ကဲဒီတရားပိဋကကြီးအဲ့ဆေးတော့ပြီလားဒါမိခွန်းထုတ်ရတော့ဟုတ်ပြီနော်အဲ့ဒီသာသနာဘုရားဘုရားပါရမီပြည့်လို့ပြည့်လို့ဘုရားပြည့်တဲ့အချိန်မှာလူဖြစ်ဖို့လွယ်ပါမလားတိုင်းခမရုလူမဖြစ်နေဘူးလားဖြစ်နေပါသာသနာနဲ့မကြုံနေဘူးလားကြုံပါတယ်ဗျာဘာလုံးနေလဲသာသမီတွေဘွေရဖို့နိုင်ငံသားသွားဖို့ဟုတ်ပြီလားဒါပဲကုမ္ပဏီတွေချဲဖို့လုပ်ဖို့အရာကလွယ်ရေနော်ဘာမှဘာသာတရားကိုစိတ်မဝင်စားဘူးဥစဉ်တော့ကခုနလိုသိမြင်တော့ဘဝကြောက်တဲ့ကြာတော့မယ်ဆိုတာသိနေတော့မနေနိုင်ဘူးဒါဥစဉ်ဆိုခုပြောတာအတန်ဦးရီနာနေတယ်နော်အတန်တွက်လည်းမကောင်းဘူးဇတိကျူလာပြီးနေရနေရင်လာပြီးတရနေအခုချိန်ထိတရမမနာသေးဘူးနော်တီးသံဧခန္ဓာဟောရတော့အခုပြောတာတောက်လျှောက်လာတာအခုဆိုအတန်ဦးရီနာစူးပြီးဧနေတယ်နာနေတယ်အဲ့ကြားရဲဥစဉ်သိခံမိလားဟောတာနော်အေးအဲ့တော့ပါဥစဉ်တို့မှာကတော့မြတ်စွာဘုရားကဒီလောက်ဘဝဘောင်းမကြီးမတွက်လို့မရနိုင်အောင်တို့အတွက်ဘွားတိုင်းဘွားတိုင်းဘွားတိုင်းတို့အတွက်တို့အတွက်တို့အတွက်သူတို့အတွက်မဟုတ်တော့ဘူးနော်သူတို့ဒီပင်္ဂလာမြတ်စွာဘုရားလက်ထက်ထဲမှာသူတို့အတွက်ပြီးသွားပြီဒီဘက်ကတို့အတွက်ကြီးဖြည့်လာတဲ့ဟာကိုသူသေးချာချာချဲ့ကြည့်သမ်းပါတကဘာရဲ့သက်တမ်းတော့အဲ့လောက်ကြာမယ်အဲ့ထဲမှာပါရီဖြည့်ရတဲ့ဘဝဟာဘလောက်ကြာမလဲအဲ့လိုကဘာမျိုးလေးသိချင်တဲ့ကဘာတသိန်းဆိုတော့ငါတို့အတွက်တော့လောက်ကြီးနော်ကြီးမားသောမေတ္တာကြီးမားသောဂရုဏာအဲ့ဒီမေတ္တာကရုဏာတွေနဲ့ရင်းနှီးခဲ့တယ်သူတို့အတွက်လည်းမဟုတ်ဘူးတို့အတွက်တို့အတွက်ရင်းနှီးလာခဲ့ပြီတို့ကကံကောင်းလို့ကြုံပါလေနဲ့တို့ကဒီသာသနာတော်ကြီးကြိုးပေးနေတာသိတော့ပါမလားပြန်စဉ်းစားပါရှက်ဖို့ကောင်းတယ်လူကြီးမိုက်တာတဲ့ကလေးမိုက်တာတဲ့လူကြီးမိုက်တာပုံစိုးတယ်ဟုတ်ပြီနော်မြတ်စွာဘုရားဘာဖြစ်လို့ခုခင်ဗျားတို့မြတ်စွာဘုရားအခုရှိသေးလားပြောပရိနိဗ္ဗာန်ပြုသွားပြီလားပရိနိဗ္ဗာန်အေးအဲ့ဒါမသိလို့ပရိနိဗ္ဗာန်ပြုသွားတာကယုံနံချုပ်သွားတာဖယားကပရိနိဗ္ဗာန်မပြုသေးဘူးဒီယုံနံကြီးကအနိစ္စခန္ဓာဒုက္ခခန္ဓာအနတ္တခန္ဓာကြီးမဟုတ်ဘူးလားအဲ့ဒါဖယားလားဖြစ်ဖြစ်ယုံနံကြီးပဲမဟုတ်ဘူးလားဒုက္ခသစ္စာကြီးအဲ့ဒါချုပ်သွားတာအဲ့ဒါဖယားမဟုတ်ဘူးအဲ့တော့ဘုရားပရိနိဗ္ဗာန်ပြုပြီလားဘာမှလဲဘုရားအေးအရာတွေပဲသူဥစဉ်လို့ဝန်းနေစရာကောင်းတာအရာတွေပဲတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအတွက်ဝန်းနေစရာတွေပြောမယ်ဆိုအများကြီးပဲတော်တော်ဝန်းနေဖို့ကောင်းတယ်တော်တော်လက်ကိုကိုရင်းတို့ရှုပ်ချဖို့လည်းကောင်းတယ်နော်ကိုယ့်အမျိုးကိုဘာမှတော့မသိကိုယ့်ဘုရားလည်းကိုယ့်သာသနာလည်းဘာမှမသိဖျားဆိုတာသရံသရနမိတ်နဲ့နေတာမဟုတ်ဘူးညံကိုပါခေါ်တာလေသဗ္ဗညုတညံကဖျားယုံနံနှပါးကဒုက္ခသစ္စာကြီးသဗ္ဗညံညံသဗ္ဗညုတညံတည်တဲ့ခန္ဓာကြီးကဇေဒီဇရိုက်ကြီးမဟုတ်ဘူးလားယုံနံကြီးမဟုတ်ဘူးလားအိုနာသီမဖြစ်တတ်ဘူးလားအင်းဒုက္ခသစ္စာတရားကြီးမဟုတ်ဘူးလားအဲ့ဒါဖျားမဟုတ်ဘူးဖျားကခယုံနံလို့ပြောလားဖះဆိုတာယုံနံနဲ့လားဖះဆိုတာဗာလဲသဗ္ဗညုတညံဖះဆိုတာဗာလဲသန္တရမိတ်နဲ့ပြလို့ရလားရှိတော့မရှိဘူးလားတမားလဲတောင်ကြီးထွင်းပြီးတော့လုံးမဲ့ဖះကြီးနော်ထန်းနှပြန်လောက်မော့ပြီးနောက်ကျိုးပြစ်ပြီးလဲအောင်မြင်းအောင်အကြီးလောက်တယ်မယ်အဲ့ဒါဖះကြီးလားဖះလဲဖះတို့ဗမာလူမျိုးတို့ဗုဒ္ဓဘာအဲ့ဒါတွေဖြစ်နေတာဘုရားဖះမသိဘုရားဆိုတာညံ
ညံပါပါလဲခုရှိလားရှိတယ်ခမရတို့ကန်းနေတာမလိလာတာမသိတာဖရာတို့ဖရာဖူးရင်တို့ဖရာဖူးရင်တရားနိုင်ရင်တရားဟောမယ်ဖရာရှိတယ်ဖရာဘာဟုတ်မလဲတရားမဟုတ်ဘူးလားတရားဟောတာဖရာပေါ့ဗျာဟုတ်ပြီနော်ညံတရားဆိုတာညံပေါက်ခေါ်တာမဟုတ်ဘူးလားအဲအဲ့ဘုရားတရားဟောတဲ့ဘုရားပါမှာလေ။ကဲအရာပဲပေါ့။ပိဋကသုံးပုံကြီးကအဲ့ဒါဘုရားမှတ်ထားပြီးပြီလား။သုတ်တံပိဋကကမြတ်စွာဘုရားဟောခဲ့တဲ့တရားတွေမဟုတ်ဘူးလား။ဉာဏ်တွေမဟုတ်ဘူးလား။ဉာဏ်တွေကိုစာပေနဲ့စာရုပ်နဲ့အက္ခရာတင်ထားတာ။ဟုတ်ပြီလား။အဲ့ဒါကဉာဏ်တွေပဲမဟုတ်ဘူးလား။ရိစ္ဆာသမုဟာအနိစ္စဘာလို့ဝိဇာပစ္စယသင်္ခါရသင်္ခါရပြဝိညာဉ်သွားဖိုင်းမပေါ်ဘူးလားဉာဏ်နေပေါ်မလားဘူးလားအဲ့ဒါဖရားပဲအဲ့တော့တို့ကိုးကွယ်ရမယ်ဖရားအစကားအဲ့ဒါပဲမြတ်စွာဘုရားတတော်ထင်ရှားရှိတော်မူလဲဝိဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်လို့မဟုတ်ဘူးလားအခုစာသွားဖိုင်းနေအဝိဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်လို့ကိုမသိဘူးလားဟောတော့လည်းသိတာပဲဖတ်တော့လည်းသိတာပဲဇာယိတမြင်လို့လည်းသိတာပဲဉာဏ်ကဖရားညာညာရင်းကူးလာဟုတ်ပြီလားနော်အမှန်မသိလို့ရှိရင်သင်္ခါရတရားတွေပြုကြမယ်လို့ဘုရားမဟုတ်ဘူးလားဟောပါတယ်ဦးသိန်းတို့အခုဟောတော့မသိဘူးလားအဲ့ဒါဘုရားတရားနာတာအဲ့ဒီဘုရားကိုပြောက်ပြီးတော့ရွှေချတဲ့ဘုရားအဲ့ဒါကြီးကိုပဲခင်ဗျားတို့အသေးမဲလုပ်နေကြတာဟုတ်ပြီလားအဲ့ဒါကယုတ်ထုဘုရားကုသိုလ်ပဲရမယ်ညာမရဘူးညံဘုရားတပ္ပိဇိတညံရှိကဒုရှင်းမဒုထဲမှာရှိတဲ့ညံကိုတပ္ပိဇိတညံကိန်းကျင်ရင်ပိဋကဘာသာပြန်နေဖပါဠိလိုမတိုက်ရင်ဗမာလိုဖဆရာတော်တွေပညာရှိတွေအကောင်ဆုံးစဉ်းစဉ်းလုပ်ပေးတာတဲ့ခမရတို့ကဘာမှမသိတာအဲ့ဒီမှာဘုရားဖူးပါတော့ဘုရားတရားနာပါတော့ခမရတို့မသိတာအနောက်တိုင်းဖောက်စားကုန်ပြီအမလူမျိုးကသူများနောက်လိုက်ပြီးအထင်ကြီးနေတယ်။အခုဆွစ်ဇာလန်နိုင်ငံမှာပညာရှင်တွေကိုထေရဝါဒပိဋကကိုလေ့လာခိုင်းနေ။လေ့လာခိုင်းပြီးတော့အစည်းအခါသာတင်ခိုင်းတာထေရဝါဒဗုဒ္ဓဘာသာဟာကိုးကွယ်ဖို့မဟုတ်ဘူးမဖြစ်မနေကိုသင်ကြားရမယ်တဲ့။အခုတို့ရဲ့သင်တန်းတွေမှာအတန်းနဲ့မှာတန်းနဲ့တန်းသုံးတာအဲ့ဒီကနေကိုယ်စီပြတ်ထမ်းပြီးမဖြစ်မနေကိုသင်ကြားရမယ်တဲ့ဗျာ။သူတို့ဖောက်စားကုန်ပြီတို့ကသူတို့ရဲ့မမိုက်တွေလိုက်ကောက်စားနေကြတယ်ဘာလို့ဖြစ်ကုန်ပြီလဲနော်ကိုသားသမီးတွေကခေပညာကြောင်းနေထားဗမာလူမတက်ဗမာလူပြောအားလို့ဖြစ်တာသဘောလေးကြဗမာသားမီးတက်တာဝေသဘောလေးကြနော်မွေးနေ့နဲ့နိုင်ငံကြလို့ဘူလုံနေဘူနဲ့ပေါင်းဘူစိတ်ပေါင်းနေတာသဘောလေးကြဘာလို့ဖြစ်ကုန်မလဲစဉ်းစားနော်တော်တော်သိနေတာပေါ့ကောင်ဒီဒါဝိနဲ့ခမရတို့နည်းနည်းကြုံလုံးပြောလဲအောင်မယ်။ဗမာလူမျိုးမရှိရင်ဖျားမပွင့်ဘူးမှတ်တာ။ဖျားဗာလူမျိုးကဖြစ်တာလဲ။ဗမာကဖြစ်တာ။ဒါကြောင့်ဘာကိုခေါ်လဲ။ဗုဒ္ဓလို့ခေါ်တယ်။ဗမာဥပ္ပခရဘာနဲ့ရေးလဲ။ဘာလဲချိုင်။ဘာတချိုင်နဲ့မရေးဘူးလား။ရေးပါလေ။ဘာလဲချိုင်မဟုတ်ဘူးဘာတချိုင်တူခေါ်တယ်။ဖျားပွင့်တော့ဘယ်အမိပွေးအမိပြုပြီးပွင့်ရလဲဟောဒီဘာနဲ့ရေးလဲဘာတချိုင်ဘာတချိုင်နဲ့ရေးလဲဖျားဟောဘာနဲ့ရေးလဲဘာတချိုင်နဲ့ရေးဘောဒီပြက်ခဲရတရားဟောဘာနဲ့ရေးလဲဘဟုဆိုဘာနဲ့ရေးလဲဘလဟောဘာနဲ့ရေးလဲသူဗမာလူမျိုးနော်ကိုမျိုးကိုမသိသူများအမျိုးနောက်လိုက်တာရှက်ဖို့လည်းကောင်းပါလေဒါရီယာဦးစင်းအကျယ်ချက်ပြောမယ်ဆိုရင်ဇေယျာလေးနဲ့ဆွဲပြရမှာမလို့ဘာကြောင့်လဲဆိုတာနော်သိကြဇေယျာလေးကိုဆွဲရလိမ့်မယ်အဲ့ကြမှာရှင်းပြမှာဆိုတော့အလုံးမဖြစ်ဘူးအဲ့ဒါကြောင့်မလို့ဗုဒ္ဓဆိုတာဗမာလူမျိုးကဖြစ်တာမဟာမပါဖာပါပါမအဲ့ဒီ၅လုံးအဲ့ဒီ၅လုံးမှာဗလက်ချက်ကအလေကောင်းပါပြူတို့မြန်မာတို့ဗမာတို့အကုန်လုံးပပပမမကြီးပဲကျွဲ့မျိုးပပမမကြာသာပရိယပါလေကျွဲ့က
卷牛骨卷牛多肉的公路卷贼包括了。卷到卷马子嘎嘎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 别的可以叫巴拉阿基的包裹的巴拉所以阿基的包裹的巴拉所以路买的皮工的我给个巴拉给皮多少印尼亚嘛把马我把马路口的巴拉车是嘛拉高嘛把我了哎拉高我巴拉车有一个别别马把马马哈把马别马把马路别马路路口的过没有过没地步那阿牛别的呢小小比如说三年叫牛的别工阿里阿牛别的为牛别的为公用的那些地点那大地下进无人阿公见前面标准了标准了没披露把马子嘎把马窝哈啦阿里不得的毛病的可把几个就那么公平弄来算了呀哎阿老算了几点把马子嘎把马皮把马艾克亚包的奥美罗拉嘎的龙丁各位的人家是皮的人哇的龙丁为啥不帮着哇哇你朝我们对了把马子嘎把马哇的阿们当的国际的边场的大家都把马我把拉的皮路买的皮把他们的这不是在大的媒体来把他们皮一把的来把他们皮的把皮来把他们皮抓皮所以把皮来的面抓皮给路没压的没面抓的切细的面抓皮啊对人家用家的不够为自己当家的也还拿大的不够为自己当家的啊没大的不够啊怕大的不够当啊人过的不够为自己当家的那这个啊没啥代替阿格里亚代替路口本来没有来巧没有阿里讲的阿没有啊你要说别的边波拉波免费的没啥代替的阿格里亚代替说把他没有叫了别说边波拉没路阿别人免费的阿不路来的别人刚路没有你要说别的我们来的脱离的修的下嘛公正那个把讲生意来的阿拉阿乌山高呢，阿里路高山那把高山那个弯呢，生人多啦。阿里古那种啊，阿格里亚代替巴达没，没啥代替巴达嘛。阿里包括的呀，白里巴嘛，九龙毛孔来呢啦。白罗边包啦，没来路面上边生人啦，面上边再等那工作的，没别的路不要面对啦。哎，马他，他面路没得家务，阿达里亚波路达的，英格里路达的，把马路表阿一路偏的的。阿拉几个奥吉天尼的，奥维诺，布雷堡布罗尼拉个奥吉天尼的，多阿个维巴里皮个米嘞，新加坡路的喏，高米乌兹努巴扎伊呢被苏瓦罗呀，古达里古达卢祖鲁买亚达马皮尼路，红江多阿比着，咱那么，中老板呢，就比如达里特拉老松马巴皮啊，达里个松马比着，西阿罗坦阿南米中老板会着。把江端也把路啊，天安门的家具比么多啊？乌拉，后来要搞把路嘞，各种稻米着天安里来的你也比如西阿罗西马台呢，把台弄着嘞。天安呢没铺的，咱们的微铺，西巴着地拉呢，比如呢咱们的微铺，天安当天安为路开呢，好比啦，还有呢地拉有啦，不能把有嘞，不能把有嘞。塞巴有比的塞巴有比的起码爱包括八匹多比嘞他们那匹多比啊不应该他那个肉是不如啊不如啊咱们那几年爱国里那个肉是不如啊不如啊那在家边把那国里的呀碰那年包括碰几的个肉是不如啊不如啊好比呢哎呀你脑里在你这里在你这里谁拿着八匹巴嘞把那巴嘞
နေရာ28ပါးသီလသီလတွေမြင့်မသွားဘူးလားအဲ့တော့ပထမကိုရင်လေးလူဘဝကနေဘယ်ဘဝကိုပထမပြောင်းသွားလဲဘဝနေသွားလားမြင့်သွားလားမြင့်သွားဘဝမြင့်ရင်ဘာနဲ့မြင့်မလဲသီလမထာနောဘဝမြင့်သွားရင်ဘာနဲ့မြင့်မလဲသီလဘဝကြီးနဲ့စိန်တုံးကြီးနဲ့ဗရမယတုံးကြီးနဲ့ကုမ္ပဏီကြီးနဲ့ရလားမရဘူးအဲ့တော့ထမ်းမြင့်တော့129ပါးတွေ129ပါးတွေထမ်းမြင့်တော့တာမဏိဘဝနဲ့ယံဘဝပြောင်းသွားတော့ဘဝထမ်းမမြင့်သွားဘူးလားမြင့်သွားတယ်အဲ့အဲ့တော့ယံထွက်တော့မယ်ဆိုတော့ဘာလုပ်ရလဲသူ့မှာထိန်းထားတဲ့သီလတွေပြန်မဖြုတ်ကြအောင်လား10ပါးကြောင်119ပါးပြောတော့10ပါးပဲမကြောင်ဘူးလားဘဝမြင့်သွားလားလျှော့ကြသွားလားလျှော့ကြဘယ်ဘဝနေဘယ်ဘဝအောင်လျှော့ကြပါလဲဉာဏ်ဘဝနေပြီးတော့တာမဏိဘဝအောင်လျှော့ကြပါတာမဏိဝကြီး10ပါးသီလကြီးနဲ့ပစိုးအကြီးဝေလို့ရလားမရရင်ဘာလုပ်ရအောင်အဘထမလျှော့အောင်လား9ပါးသီလလဲစောက်တီရော10ပါးပြုတ်မသွားဘူးလားဘယ်ဘဝလျှော့ကြပါလဲလူဘဝလျှော့ကြတာမဏိဘဝနေပြီးတော့လူဘဝကိုလျှော့ကြသွားတယ်အဲ့တော့လူဘဝဆိုတာလူဆိုတာဘာကိုပြောတာလဲတာမဏိဆိုတာဘာကိုပြောတာလဲဆယ်ပါးသောသီလနဲ့ပြည့်စုံတာကိုဘာခေါ်လဲ129ပါးသောသီလနဲ့ပြည့်စုံတာကို9ပါးသောသီလနဲ့ပြည့်စုံတာကို9ပါးသီလမယူတော့ဘူးဆိုရင်သီလ9ပါးထပ်မဖြုတ်ရဘူးလားဖြုတ်တော့လူဖြစ်သေးလားဘာသာမဲ့တွေဘာဖြစ်ကုန်ပြီလူဖြစ်သေးလားမိဘတွေမသိဘူးပခုံးတဲ့ဘက်ကြောင့်ခေါင်းပေါက်တိုင်းလူလို့မအောင်မင်းနဲ့လူတလေးစံနေဖြစ်ကုန်ပြီကိုသားသမီးအဖေလေးပါကြားလို့ကြားမှမသိကိုလည်းကိုယ့်အကူဘာမှမသိဘာဖြစ်လို့လဲဆိုဖះမမှာဖူးတာခမရတို့အိမ်မှာပိဋကသုံးဖို့ဘာသာပြန်ရတဲ့စာအုပ်ရှိလားမရှိဘူးအဲ့ဒါအမတန်ရင်နာဖို့ကောင်းတယ်ဒီလောက်၄သိန်းချီတဲ့ကဘာရသိန်းအဲ့ဒီလောက်ပါရမီဖြည့်ထားမှရတဲ့ဒီဓမ္မတွေကိုခမည်းတော်မဖတ်ဘူးမလေ့လာဘူးမကြည့်အဲ့ဒီလောက်မိုက်တဲ့ပုဂ္ဂိုလ်ပါရှိသေးလဲစဉ်းစားနော်စဉ်းစားသည်နဲ့တို့ဗမာလူမျိုးဗုဒ္ဓဘာသာလူမျိုးတွေအញ្ញံသားတွေဖြစ်ကုန်ပြီသူများဘာသာသူများတွေအထင်မကြီးနဲ့ကိုယ်ဘာသာအခုကျတို့သမာဓိဆိုတဲ့အမောင်ခွင်းနာဒီပြင်ပါလာမှာရှိလားဒါတို့သမာဓိဆိုတဲ့အမောင်ခွင်းနိုင်တဲ့နီလံမဂ်ရှိပါသည်တို့ဘုရားမပေးထားဘူးလားဒါခင်ဗျားတို့သမာဓိရှိပြီလားမရှိဘူးမကျင့်သုံးဘူးကျင့်သွားမှလည်းမသိဘူးအလေးလည်းမထားဘူးကိုယ်လည်းအလေးမထားကုသသမီးအလေးမထားလည်းကိုယ်လည်းမသိတော့ဘာဖြစ်ကုန်ပြီလဲပုဂ္ဂိုလ်ဇတ္တဝါဇဒိဋ္ဌိဆိုဆွဲမနေကြဘူးလားဆွဲနေကြသေတော့ကောင်းတဲ့ဘဝရောက်ပါမလားအေးအဲ့တော့မိဘလည်းအောက်ကိုစုံစင်းကိုသားသမီးတွေလည်းအောက်ကိုစုံစင်းအကုန်လုံးအပြုံလိုက်သွားကြပြီတော့လူဘဝမှာတော့ဂုံနဲ့တရက်နဲ့ဘုံနဲ့ဗိမာန်နဲ့ခဏတော့နေရတာပေါ့အမြဲနေရလားခဏနေရလားကိုတက်ကြီးကိုဘုံကြီးကောင်းလာရဲဆိုပြီးတော့ကြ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 စိတ်တိုင်းညဆောက်ထားတာကြက်သေးမရှိဘူးလားဒီနေ့ကိုသေးတော့အဲ့ဒီမှာဒါနေလို့ရသေးလားကိုယ်ဆောက်တဲ့အင်ရကြက်သေးမရှိဘူး။အဲကိုယ်ဆောက်တဲ့အင်ရကြက်သေးရှိတယ်။ဆောက်တဲ့ပုဂ္ဂိုလ်ကကြက်သေးမရှိတော့အိမ်ပေါ်မှာကြက်သေးမရှိတဲ့ကောင်မနေနိုင်တော့။တက်တုံးကတော့အိမ်ဆောက်ပြီးတော့ချောင်းနဲ့တက်လာတယ်ဆင်းတော့ကောင်းနေဆင်းသွား။ဟုတ်ပြီနော်။အဲ့တော့ဒီဘဝကနေဘယ်ဘဝသွားမယ်လို့သိလား။သိပါဘူး။ဒီကပုဂ္ဂိုလ်တွေသေသွားတဲ့ပုဂ္ဂိုလ်ဘယ်ဘဝရောက်မယ်လို့သိလား။သိပါဘူး။မြင်လား။မြင်ပါဘူး။ဘာဖြစ်လို့လဲ။သမာဓိမရှိလို့ကန်းနေလို့အမောင်ကျနေလို့ဟုတ်ပြီနော်အရာရာတိုင်းကိုဖြိုခွင်းခြင်းချင်းဘာနဲ့ဖြိုခွင်းရမလဲသမာဓိနဲ့ဘာသာတရားလွဲမှားတာကိုအမှန်မြင်ခြင်းအမှန်သိခြင်းသမာဓိနဲ့ဖြိုခွင်းသမာဓိနဲ့ရှင်းယတ္တဗုဒ္ဓဉာဏ်ဆိုတာပေါ်မလာဘူးလားအေးသမာဓိနဲ့ပဲဖြေရှင်းနိုင်တယ်မိမိအိုနာသည့်ဒုက္ခမှလွန်မြောက်ခြင်းဘာနဲ့ရှင်းမလဲသမာဓိနဲ့ရှင်းရအပေလေးပါဒုက္ခဘုံမှလွတ်ချင်ရင်ဘာနဲ့ရှင်းမလဲဟုတ်ပြီနော်သာဝရငြိမ်းချမ်းနဲ့ချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုရောက်ချင်ရင်ဘာနဲ့အထောက်ပံ့သွားမလဲသမာဓိရှိမှရတ္ထဗုဒ္ဓဉာဏ်ပေါ်မှာဗျဝိပဿနာဉာဏ်ဆိုတော့ရတ္ထဗုဒ္ဓဉာဏ်မဟုတ်ဘူးလားရတ္ထဗုဒ္ဓဉာဏ်ဆိုတာသမာဓိကမှမောဟကိုမခွင်းပြီးပဲနဲ့
သမာဓိဋ္ဌိကမမြင်မနဲ့သမာသင်္ကပ္ပကကြည့်မြင်လို့ရပါမလားသမာသင်္ကပ္ပဆိုတာပညာမဲ့ခင်သမာဓိဋ္ဌိကမြင်တာပဲရှိသေးတယ်ယုံနာဓမ္မသင်္ကာရအမှန်တရားကိုမြင်တာပဲရှိသေးတယ်အကောင်းဆုံးမသုံးသပ်ဘူးအကောင်းဆုံးအကြောင်းကျိုးဆိုရင်လက္ခဏာ၃ပါးသုံးသပ်တာကသမာသင်္ကပ္ပကသုံးသပ်တာအဲ့မြင်ဖို့နဲ့သုံးသပ်ဖို့ရဲ့အထောက်ပံ့ကသမာဓိဗျာအဲ့သမာဓိကိုမကြံဘူးအာမထုတ်ဘူးမရရှိဘူးဆိုရင်မှတ်ထားကြပါတည်တည်ချာချာမှတ်ထားကြပါနောင်တမရအောင်မှတ်ထားကြပါနော်အသေးဆဆတုံမီတောကမီခုံတောက်နေလိမ့်မယ်မှတ်ထားနော်အမှန်မမြင်တဲ့ပုဂ္ဂိုလ်သည်အသေးဆဆတုံအောင်ပူဆွေးတောကရောက်လိမ့်မယ်ဒုက္ခမျိုးစုံဆင်းရဲမျိုးစုံခံစားရလိမ့်မယ်အခုတော့လူဆိုတော့လူတွေခဏတွေ့ထားတာအမြဲတမ်းလူမလားခဏပဲလူမှာဥပကလူတွေတောင်အောက်တောင်ပင်ချမထိုင်နိုင်ဘူးနော်တောက်တိုက်ခဲကြိုက်ခဲနေတောင်းတင်းနေလေဟုတ်ပြီလားအခုတည်းကဒုက္ခရောက်မနေဘူးလားရောက်နေတယ်အဲဒုက္ခကိုသက်သာအောင်ခဏသက်သာအောင်ခဏသက်သာအောင်ခဏသက်သာအဲ့ခဏသက်တောင်သက်တိုင်းတော့ခဏတော့မသက်တော့အမလေးလောက်ကြပါအောင်ဖြစ်သွားမယ်နောက်ဆုံးဒီတိုင်းနေလို့ရမလားတဘဝမှာသက်သာအောင်နေခဲ့သမျှဖြီးသာအောင်ဖြီးခဲ့သမျှခဏချမ်းသာအောင်ပြုပြင်ခဲ့သမျှသေတဲ့ခါမှာအာလုံးရှိသေးလားရှိသလားအခုတရားနာတဲ့ပုဂ္ဂိုလ်တွေတိတက်တဲ့အရွယ်ကနေယနေ့ချိန်အထိဘယ်လိုလောက်လာလဲဆိုတော့ပလိုင်းပေါက်နဲ့ဖားခောက်ခဲ့တယ်ပလိုင်းပေါက်ဖျံပေါက်တွေဖားရရလဲအကြအများတော့အာသေးသေးမမကောက်ထဲကောက်ထဲဒီရလူကဟာကောင်မင်းပလိုင်းကြီးကဖင်ပေါက်နေတယ်မရဘူးဂယုမဆိုင်ဘူးရှိရဖားပဲမဲထဲနောက်ဆုံးတော့ဖားရလဲကုန်သွားရောလမ်းလဲဆုံးကောဘလောက်ရပြီလဲလို့ပြန်ကြည့်တော့ဘဏ္ဍကောင်ရှိသေးလဲအေးကိုယ်လည်းဒီလိုပဲတဲ့ပလိုင်းပေါက်ကဘယ်နှပေါက်ရှိလဲဆိုတော့အားပေါက်ရှိတယ်မနှောပေါက်နဲ့ဆို6ပေါက်ရှိတယ်ဒီခန္ဓာကိုယ်ကြီးကပလိုင်းကြီးမျက်စိပေါက်ကအစင်းအာယုန်တွေထဲတယ်ကြီးတယ်ကြီးတယ်ကြီးတယ်အမြင်အာယုန်တွေလိုက်ပြီးတော့မထည့်ဘူးလားထည့်ပြီးရှိသေးလားမမှတ်ဘူးအဲ့ဒါလည်းမရှိဘူးပလိုင်းကြီးကပေါက်နေတော့ထွက်သွားတယ်မရှိဘူးအဲ့တော့နားပေါက်ကကြားတဲ့အသံတွေကိုထည့်ပြန်ပြီထည့်ထည့်ထည့်တော့ရှိသေးလားနှာခေါင်းပေါက်ကကောင်းတဲ့အနံ့တွေကိုမရမထည့်ပြန်ဘူးလားထည့်တယ်ထည့်တယ်ရှိသေးလားဗဇက်ကလည်းကောင်းတဲ့အစားတွေမစားဘူးလားထည့်တာပဲရှိသေးလားကိုယ်ကလည်းကာမဂုဏ်မျိုးစုံခံစားတာမကောင်းဘူးလားရှိသေးလားအဲ့လိုဟဲ့မရှိတော့ဘူးလို့ပြောလဲမရဘူးထားထည့်တာပဲအမြင်ပြီးပြောက်ကြပြီးပြောက်ကြပြီးနာမပြောက်ထီးပြီးပြောက်သီးပြီးပြောက်မရှိဘူးမရှိဘူးဟာမရှိမရှိထားထည့်ဖို့ပဲလုပ်နေတာအဲ့လိုလိုရင်းနဲ့နောက်ဆုံးဘာဖြစ်လာလဲသိမဲ့ချိန်ကြတော့ပလိုင်းဖားလောက်ောက်လို့ရသေးလားမျက်လုံးကလည်းမမြင်နိုင်တော့ဘူးဟုတ်ပြီလားနားတော့တာတဲ့အတန်လေးတွေကြားကြည့်သေးလားဟွနှာခေါင်းကလည်းကောင်းတဲ့အနံ့လေးသေကန်ကြီးအသေးအတန်အသေးစုပွဲအောင်ရက်ဆက်နှိမ့်ဆက်နေတဲ့ဒုက္ခဝေဒနာကြားထဲမှာအခုလိုဇပယ်နံလေးနာကျင်သေးတယ်လို့ရှိသေးလားရေခဲရေအေးလေးတောက်ချင်နေဆိုဗဇဟားနိုင်သေးလားဟားကြည့်ပါလားလို့ကိုယ်ထွက်သွားပြီးသူ့ထွက်လာတယ်နည်းနည်းလေးရုပ်လေးနည်းနည်းပြင်ရင်နဲ့ကြွကျင်နဲ့ကိုယ့်အကူကြွနိုင်သေးလားသူများအကူကြီးတောင်းနည်းနည်းခုပေးပါအောင်နည်းနည်းလေးဖုံးပေးပါအောင်နည်းနည်းလေးကိုွေးပေးပါအောင်နည်းနည်းလေးနည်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 းတောင်းနေတာနော်ခြေတော်လေးကိုွေးလာကြာကြာဝိုင်းပြန်ဆန့်ကျင်တယ်ဆန့်နာကြာသွားရင်ပြန်ကိုွေးကျင်တယ်လက်လေးနည်းနည်းကိုွေးလာကြာဝိုင်းကြိုက်ခဲလာတော့ပြန်ဆန့်ကျင်တယ်ဆန့်နာကြာဝိုင်းပြန်ကိုွေးဆန်းလင်းကိုွေးလေအဲ့မှစောက်တရားမရမဖြစ်နေဘူးလားအဲ့ဒီကြားထဲမှာအထဲကလည်းနှိမ့်ဆက်လိုက်တာမငယ်ကြတော့ဘူးလားမကူကြတော့ဘူးလားတက်လိုက်ပါတော့กว่าနဲ့အော်ဟဲ့နာ။နော်ဦးစင်းကဈေးဦးနေလိုက်လိုက်ပြီးတော့ဟောနေရတော့မျိုးစုံခံစားနေရတာသိရဲ့။နော်တက်လိုက်ပါတော့กว่าလို့អော်တဲ့လူကသားသမီးမကိနိုင်တော့ဘူးလား။နော်ဒီလိုပြစ်ထားတော့မှလားနဲ့ပြစ်နေတာ။နော်အဖေရေးအမေနဲ့ကောအော်ဆူးညံနေတာပဲ။နော် ICU ထဲမှာអော်ဟဲ့နာ။ over you are တစားစားနဲ့ပြစ်နေတာတဲ့။စင်းရဲလို့လားချမ်းသာလို့လား။စင်းရဲလို့။ဘာဖြစ်လို့စင်းရဲတာလဲ။မန္တရားသမารီကိုအာမထုတ်ခဲလို့က
kamagong phabe laiko pujo tamari diya becha gelu acheni phong gelu khana chanda leku melu ani chong jin lu tatta jin lu alilu achong lai gelu degani bong dama khanara degani khanara de dero le adeza ne dya arane bila hobe adeza ne khanaya ome de oga hika de yu de za za ne kunjiba kunjiba ngaye biji ma alilu om ne u la ohenire ari boare ari kane ari boni shide pure pure so mi boni bola bi ngaye ja me kaide kaide so ngaye goji di bola bi namai bo bi ngaye ja me sure sure so lan ni mai ni ne luni lu mai di la soe de a mien ne mai ne twa bi lu bwa ro chaung ni ke lai da satai ja ja ne a sin mi mi ni lai da te ya a thau da be au dan ja da lo lo no ai lu tin ya de ngoutou ji ne alaga be twa bi a chein phong da lo lo ma lo ma shin ne tat tat be yei da twa dukkha khan ni da lo lo a ri lo mien pi lo a chaung ni ke de pogu ri te gan ni ja do jia pi lo lou ma ya do haw bi no tamari dia a thau pho yei da de ko pya da a ra ko a chein ja de a ju ja de na de pi ne nyi ngwe de ne ja a myo myo a chaung pya bi ko a ko ka kwe pi lo shaung twa ja da tou tou le be bian li de nge kha na ro le ti ya da bo ya haw bi la ho ho ba ga pogu ji de na ro me a taung nyang la bi auk cha ma dai nai no bu haw bi no sia won ji mya eh tu mya da ku da ko yoga ko le ma ku nai no bu tu mya yoga le ko ma ku nai no bu ba bi lo le a maung phong tha lo haw bi la shin mo ko lan ji kho da 900 yai da nyi da la ဟာမင်းဒီနေရာရိုက်တယ်ကွာမြားဝိုင်းရှော့ရိုက်ကွာဟိုဘက်နည်းနည်းပြောင်းရိုက်ကွာလို့ပြောသလားရိုက်ချင်တဲ့နေရာရိုက်ကြပြီတော့ကြောင်မင်းဒုက္ခကြီးတယ်ကွာနည်းနည်းရှော့ရိုက်ကွာဒုသေးသေးနဲ့ရိုက်ကွာလို့ပြောသလားဘယ်လိုမှပညာရှိများမတောင်းခံတော့ဘူးသမာဓိဋ္ဌိဆိုတဲ့အမောင်ခွင်းပြီးအလင်းပေါ်တော့ပရမယုတ်ဓမ္မအနန္တမတွေမြင်ပြီးတော့သမာသင်္ပကဘသင်္ကပကသုံးစားလိုက်တော့ဆွေးထားတဲ့အမားတွေအကုန်လုံးအာထုတ်သွားတော့ငါကိုပဲငါပဲဆိုတာရှိသေးလားကာမတ္တိကံကုန်လို့ကံဆောက်ထားတဲ့ခန္ဓာကြီးငါခန္ဓာမရှိကံဆောက်ထားတဲ့ခန္ဓာကြီးကိုကိုးစား900ရိုက်သွားတာရှင်မောက္ကလံဆိုတာပညာအခရိုက်ခန္ဓာကယုတ်တရားဒုက္ခသစ္စာကံဆောက်ထားတာကြီးသူရှိသေးလားငါရှိသေးလားသူရောငါရောမရှိတော့ဘာရှိသေးလဲနိဗ္ဗာန်ကိုမျက်မှောက်ပြသွားပြီဟုတ်ပြီလားခမရတို့ကျတို့သူတွေငါတွေလုံနေကြတယ်တွေတုံးဖက်တုံးကျင်နာမှုယူရတယ်လည်းများတုံးဟုတ်ကဲ့လားအဲ့တုံးနေလည်းများလာတာအဲ့တော့ဒကာနမတွေတမာတိဆိုတဲ့တရားကိုမထူထောင်သေးဘူးတမာဒိဋ္ဌိနဲ့တမာသင်္ကပ္ပဆိုတာလုံးဝမဖြစ်လာဘူးအဲ့ဒီနေရာမှာတချို့ဒါဥစဉ်တို့တရားအပြတဲ့ပုံကိုယ်တွေဆိုတော့မေကွန်းတွေခဏခဏအမေးခံရတဲ့မေကွန်းအရှင်ဗျာဥစဉ်တို့ကစင်းစားတဲ့စိတ်ပေါ်လိုင်းသတိဓာတ်ချုပ်သွားလိမ့်မယ်ကြံစည်တဲ့စိတ်ပေါ်လိုင်းသတိဓာတ်ချုပ်သွားလိမ့်မယ်ပညာနဲ့တကွာကိလေသာအောင်ပြုနေတဲ့စိတ်တွေကိုပေါ်မှန်းသည့်ချုပ်မှန်းသည့်ချုပ်ဆဲသည့်ဆိုပြီးဥစဉ်တော့ပြတော့အခြားဆရာတွေကကြံရမယ်တရားဆိုတာကြံရမယ်လို့ပြောတော့ဆရာတော်နဲ့ပြောင်းပြန်ကြီးဖြစ်နေတယ်တဲ့ဘယ်ဟာမှန်ဘယ်ဟာမှားတာလဲဥစဉ်တော့ကြံတဲ့စိတ်ကလည်းချုပ်အပြောဒီပညာတွေလောကကာမအာယုန်နဲ့ဆက်ဆက်တဲ့ကိလေသာအာယုန်ကိလေသာပညာကိလေသာနမိတ်နဲ့ဆက်ဆက်တဲ့စိတ်မှန်သမျှဒီပရမမဟုတ်တဲ့အတွက်ကြောင့်အဲ့ဒီပညာရှင်ရဲ့စိတ်တွေကိုချုပ်သွားချုပ်မှုနိုင်မျက်မှောက်ပြုပြီးအာနိမိတ်တာနေဒီဘက်ကပရမဆိုတဲ့နိမိတ်တသမာဓိကိုပြန်ပြီးတော့ပရမနမိတ်ကိုပြန်ရှုတာအဲ့တော့ဟောဘုဂတိကြတော့ကြံရမယ်တရားဆိုတာကြံရမယ်တရားလို့ပြောတယ်ကြံတိုင်းတရားမဟုတ်ပါဘူးတရားဆိုတာကြံရတဲ့တရားမဟုတ်ဘူးဘလို့ကြမ်းမဲ့တရားတမ္မာသင်္ကပ္ပနဲ့ပဲဖြစ်ပါလေသင်္ကပ္ပကယူယူကကြမ်းတာအဲ့လေလောကမှာကြမ်းတာတမ္မာသင်္ကပ္ပဆိုတာတမ္မာသမာဓိနဲ့ပြည့်စုံပြီးမှတမ္မာသင်္ကပ္ပဆိုတာကြံရတာတမ္မာသင်္ကပ္ပကြံဖို့အတွက်တမ္မာဒိဋ္ဌိကပရမယုံနာမြင်ရမယ်တမ္မာဒိဋ္ဌိကတမ္မာယုံပရမယုံနာမြင်ဖို့အတွက်တမ္မာသမာဓိကမောဟနဲ့အမောင်ကိုဖယ်ခွင်းပေးရမယ်အဲ့ဒါပြီးမှကြံလို့ရတာအဲ့ဒါကတဏ္ဍာသင်္ကပ္ပမှာကြံတာကောင်းစွာကြံတာရိုးရိုးစိတ်ကူးရင်ရှောက်ကြံတာမဟုတ်ပါဘူးအခုခမည်းတော်ကတွေးတော့ကြံစီမှုတွေမရှိဘူးလား
ရှိပါတယ်အဲ့ဒါသင်္ကပ္ပပဲဒါပေမဲ့တမာဒိဋ္ဌိနဲ့မြင်တာလားမိစ္ဆာဒိဋ္ဌိနဲ့မြင်တာလားမိစ္ဆာဒိဋ္ဌိတက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိနဲ့မြင်တာနော်ကိလေသာအမြင်ကြီးပေါ့ကာမဂုဏ်အမြင်ကြီးပေါ့အဲ့ဒီပုံမှာကြံတာကြီးကသွားလို့လို့မရဘူးအဲ့တော့တက္ကာရမတွေဥစဉ်သတိပေးခြင်းပါတယ်ဒီလောက်မြတ်စွာဘုရား၄သိရှင်တဲ့ကဘာတသိရင်ထားတဲ့နော်အနှစ်သာရတို့အတွက်မဂ္ဂင်၈ပါးထာဝရငြိမ်းချမ်းရာစီနီကြီးကိုပိဋကသုံးပုံမှာဘာသာပြန်ပြီးသင်ပေးထားပါရေးပြထားပါပတ်တန်းတင်ထားပါလျင်နဲ့အဲ့ဒီကိုယ်ွယ်ရမယ်ဖူးမြော်ရမယ်နာကြရမယ်ဖျားကိုမဖူးဘူးဆိုရင်ငါတို့လောက်မိုက်တဲ့ပုဂ္ဂိုလ်မရှိဘူးလို့မှတ်လိုက်ပါအဲ့ဒီဖျားကိုမဖူးဘူးအဲ့ဒီဖျားညှို့ကြတဲ့အတိုင်းတမာတိတမာအမတမာတမာဒီနဲ့မကျင့်ဘူးတမာတမာဒီဆိုတာလေရှိရတမာတတိတမာဝါယမကပါအောင်မှတမာတမာရီရဖြစ်တာတမာတမာရီရှိမှတမာတတိတမာဝါယမမပါဘူးလားဝါယမဆိုတာပြင်းနေတာကိုပြောတာမဟုတ်ဘူးပြင်တမာဝါယမဆိုတာမိမိအလုတ်ကိုမပြီးမချင်းမနာဘူးမအားဘူးတော့မလျှော့ဘူးကိုယ်လုတ်ပြီးဖို့အတွက်ပုံပုံပဲ့ပဲ့ကြိုးကြိုးပဲ့ပဲ့ကိုယ်လုံကအောင်မြောင်လုံးမယ်ဆိုတာအဲ့ဒါကိုတမာဝါယမလို့ခေါ်တယ်အခုကတရားထိုင်နေတော့ဦးဇင်းတို့သိရင်အမလုံးမပြင်းတာခန္ဓာကိုယ်ညှင်းစေတဲ့တရားကြီး။ဟောလာပြန်နေ။လှုပ်ပြင်းတော့ခန္ဓာကိုယ်ကမညှင်းစေလို့လား။ခမရတို့တိုင်းနေတော့အခုတရားလာနာမယ်ဆိုနာကြတယ်။ညင်ကြီးလေးနာကြလဲလှုပ်နေရလား။လှုပ်ပြီ။ကြောက်ကလှုပ်နှိမ့်ဆက်လို့လှုပ်တာလားခမရတို့ခန္ဓာကနှိမ့်ဆက်လို့လှုပ်တာ။အဘုန်းကြီးနဲ့ပါဆိုင်လို့လေ။လှုပ်ပြီးဝိညာဉ်တက်လာပြီတက်တော့မဆင်းရဲဘူးလား။ဆင်းရဲတယ်။အဲ့တော့ဒုက္ခရောက်နေတွေ့လို့ရှိရင်စိတ်ကဆင်းရဲတယ်။ဟုတ်ပြီနော်။ဒုက္ခအယုံနဲ့တွေ့တာစိတ်ရမဆင်းရဲဘူးလားပါတယ်ဒုက္ခအယုံနဲ့တွေ့တဲ့စိတ်ဆင်းရဲတဲ့ဆိုရင်နိဗ္ဗာန်ဆိုတာမရှိတော့နိဗ္ဗာန်မဲ့ဖို့ဆိုတာမရှိတော့ဒီမှာဆရာဝန်တွေဆိုတော့သိတာဗောခမတို့အခုဒီတိုင်းနေအသာအနဲ့ထိုးရင်မနာဘူးလားခလေးမွေးတဲ့ပုံကိုမေးစိတ်ပေးပြီးတော့ဘိုက်ခွဲတာဩသလားဒါရုံနာတိုင်းစိတ်ဆင်းရဲတယ်ဆိုတာမှန်ပါမလားမဟုတ်သေးဘူးဟောပြီနော်စိတ်ကဒုက္ခ మోహ మోవీ မှာသွားပြီးတော့မထားနိုင်အောင်နှိမ့်မြုပ်နေတဲ့အခါကျတော့စိတ်သည်ဒုက္ခအယုံနဲ့မခွာတိုင်းကတ်ထားတော့ဘိုက်ခွဲနေဒုက္ခအယုံနဲ့ပေါင်းသေးလားမပေါင်းတော့ဒုက္ခအယုံနဲ့တွေးထီသေးလားမတွေးထီတော့မရရှိမရရှိတော့မခံစားဘူးမခံစားတော့မစင်ရဘူးအဲ့တော့ယုံနာတိုင်းစိတ်စင်ရတဲ့ဆိုတာစိတ်နာတယ်ဆိုတာဟောရလားအဲ့လိုမှဘုဘုနဲ့ယုံနာတိုင်းစိတ်ကြီးယုတ်ကြီးရဲလိုက်လိုက်ပြင်းနေဆိုမဟုတ်တော့ဘူးဟုတ်ပြီနော်အဲ့တော့ယုံနာလာပြီဆိုစိတ်မှာဒေါသတွေဖြစ်မလာဘူးလားတတ်တော့တော့ဒေါသလောဘဒုက္ခဝိညာဉ်ဖြစ်လာတော့ကိုခင်ဗျားတို့ညောင်းလာတော့တတ်တော့မပြင်းပေဘူးလားပြင်းပေးတာသည်ဘာလဲလောဘဒုက္ခအာယုံကိုလိုချင်တာဘာလဲကာမဒုက္ခအာယုံကိုလိုချင်တာလောဘကာမဒုက္ခကြီးကကြိုက်ခဲထုံချင်နေတော့ဒေါသမဖြစ်ဘူးလားဒုက္ခအာယုံမှာဒေါသဖြစ်တော့ဒုက္ခအာယုံကိုမလိုချင်ဘူးဒုက္ခအာယုံကိုလိုချင်တယ်ဆိုရင်မတောင်းတဘူးလားအဲ့ဒါအဘိဇာဒုက္ခအယုံကြီးနဲ့မပေါင်းခြင်းပဲပေါင်းနေရတော့စိတ်ထဲမှာနှလုံးသားရမှုရှိရလားအဒေါမနတမြတ်စွာဘုရားတော့အဘိဇ္ဇဒေါမနတခွာပြီးတော့မှတရားအထုတ်ပါလို့ပြောတာအခုကတော့အဘိဇ္ဇဒေါမနတပေါင်းပြီးတရားအထုတ်တော့တရားရပါမယ်အတုပဲရမယ်အစဲ့တော့မရဘူးနော်ဒုက္ခဝေဒနာနဲ့ဆက်ဆံရတာဒီဒေါမနတဖြစ်တယ်အဲ့တော့ဒေါမနတဖြစ်ရင်တော့ဒုက္ခအယုံကိုလှုပ်ဖို့တော့မပြင်းဘူးလားစိတ်နဲ့ကိုယ်ကြီးကိုပေါအောင်မဆွဲဘူးလားအရာပုရုဇင်ဝါရာတဲ့ရှင်သာရိပုတ္တရာကစိတ်နောက်ကိုပါနေရင်ပုရုဇင်ရှင်သာရိပုတ္တရာရှင်မြတ်ကြီးကယဟန္တာတွေသာသနာမှာမစိတ်သုံးဘူးသာသနာလည်းမကွဲပြောက်ဖို့အထောက်ပံ့ဆိုတာတဲ့စိတ်နောက်ကိုမပါဘဲနဲ့စိတ်ကိုကိုလိုတဲ့နောက်ပါအောင်စွမ်းနောင်တဲ့ပုဂ္ဂိုလ်တွေရှိရင်သာသနာတော်ကြီးမပြတ်ဘူးတဲ့ဗျာယဟန္တာစိတ်သုံးပါမလားမစိတ်သုံးဘူးအခုခင်ဗျားတို့ဝိညာဉ်တက်လာတယ်စိတ်ကဟိုဘက်ကိုရွှေ့ကျင်နေဆိုရင်စိတ်ကပြုတ်ပြင်လို့တဲ့နေရာကိုယုတ်ကြီးနောက်ကမလိုက်ဘူးလားစိတ်နောက်ကိုပါနေတာဟုတ်ပြီနော်အဲ့တော့တရားထိုင်တော့လဲယုတ်ကြီးဝန်တာတက်လာတော့ရှောက်ပြင်းနေစိတ်နောက်ကိုမပါနေဘူးလားအရိယာတရားလားပုရုဇဉ်ကြီးလားအရိယာကျင့်လားပုရုဇဉ်ကျင့်လားဟိနောကံမောပုရုဇဏီကောနော်ကာမတုခလိကနိယောကောကာမဒုက္ခဝန်တာတက်တဲ့ဒီကာမုံယုတ်ကြီးကသက်တာတဲ့အာယုံကိုလိုချင်တာကာမတုခလိကနိယောကဒုက္ခအယုံနဲ့ပေးတိတ်ပြီးညှစ်ပြီးတော့
အစိယခံပြီးနေအတ္တကိလမရဏယောဂအဲ့တော့နာသီဝါကိုသိင်းတယ်လို့စိတ်ကဒုက္ခဒုက္ခအယုံနဲ့လွတ်မသွားဘူးလားအဲ့ဒါမေဇိမပရိပဒါအဲ့ဒီလိုနဲ့ကိလေသာတွေကိုဖယ်ခွာပြီးတော့တမာတိကိုရအောင်ယူရတယ်အဲ့ဒီတမာတိတို့ရောက်သွားပြီဆိုရင်ဒုက္ခိန္ဒရီချုပ်ပြီးကာမဇောချုပ်ပြီးဒုက္ခိန္ဒရီဆိုခင်ဗျားတို့ဒီခန္ဓာရင်ဖောက်ပြန်လာတော့ဒုက္ခအယုံတွေပေါ်မလာဘူးလားပေါ်လာစိတ်ထဲမှာတက်တာတဲ့စိတ်တွေလားမတက်တာတဲ့စိတ်တွေဖြစ်နေလားအဲ့ဒါကာမဇောလို့ခေါ်တဲ့ဇောဆိုတာစိတ်ရအလင်းနေအဲ့တော့ယုံမယ်ကံမယ်ပြင်းမယ်လှုပ်မယ်ဆိုတာအဲ့ဒါဇောတွေယုတ်ကြည့်ကြွအောင်မအောင်စိတ်နဲ့မဆောင်ပါဘူးလားဇောတွေအဲ့ဒီကာမဇောနဲ့ဒုက္ခိတွေချုပ်ရမယ်အဲ့ဒီကာမဇောနဲ့ဒုက္ခိတွေမချုပ်မချင်းဘယ်ဝိပဿနာဘယ်ပရမတ်ကိုမှမရောက်ဘူးကြိုက်သလောက်ဟောကြိုက်သလောက်နာနာတာနဲ့ဟောတာပဲဖြစ်မယ်တရားတော့မရအောင်မင်းတို့အုံလို့လိုချင်တယ်ဗျအခေါင်းမခွာဘဲနဲ့အုံလို့တောက်ရတယ်ဆိုတာအဓိပ္ပာယ်ရှိပါမလားအေးအခုလည်းဒီလိုပဲတမာတိဆိုတာကအခွန်ဘွားအခွန်မအသားရည်နဲ့တူတယ်သူ့ကိုဖယ်လျှော့လိုက်တာအဲ့တော့မှညှစ်ချောပြီးမှအုံလို့ဆိုတဲ့တမာတိတိမှာသင်္ကပ္ပရတာအဲ့တော့တမာတိဆိုတဲ့တမာတိကအခွန်ဘွားနော်အခွန်မနဲ့တူတဲ့ဒီဟာကြီးကိုမဖယ်ရှားဓာတ်နဲ့မကုတ်ဘဲနဲ့အုံလို့ဆိုတာညှိလို့ရပါမလားအခုလည်းဒီလိုပဲအဲ့တော့ဦးဇင်းတို့ဆိုလိုတာကတော့အမောင်ခွင်းအလင်းပေါ်စီတာကတမာတမာတိဘာသာတရားနဲ့လူမျိုးတွေ क्वे ပြနေတာလीတမာတမာတိမရှိလို့အမောင်မခွင်းလို့ခမတို့ကြို့လို့ကိုဒုက္ခစိတ်ဒုက္ခမလွတ်မြောက်တာသည်တမာတိမရှိလို့နောက်ဆုံးအဖြေထုတ်မယ်ဆိုရင်တရားအာမထုတ်လို့တမာတိဖြစ်အောင်အာမထုတ်လို့တတိဝရိယအာမဆိုင်လို့တမာတိမဖြစ်တမာတိမဖြစ်တော့အမောင်ကြအမောင်ကြတော့တခါတည်းဆင်းရဲကြအောင်အဲ့တော့ကမ္ဘာလူသားအလုံးအတွက်အမှန်တရားနဲ့ချမ်းသာတဲ့တရားကြီးကိုရရှိဖို့အတွက်အထောက်ပံ့သည်ဘာလို့လဲအမောင်ခွင်းနဲ့သမာဓိပဲလိုတာဟုတ်ပြီနော်အဲ့ဒီသမာဓိကိုနော်မကျင့်သုံးဘူးဆိုကမ္ဘာကုလသမဂ္ဂမှာလည်းအစည်းအဝေးထိုင်တာပြီးလားဘယ်တော့ပြီးပြီလဲမပြီးဘူးကျွတ်တော်နိုင်ငံမှာလည်းဟိုဟိုရင်းကအနော်ထာမင်းကစလာအမာပြီမာနေစစ်ပွဲတွေဖြစ်လာတာအခုချိန်ကြီးပြီးလာသူသူ့အချိန်နဲ့သူ့လူနဲ့သူ့ပြဿနာနဲ့သူ့ဟာနဲ့တိုက်ကြတာပဲမပြီးကဘာကြီးမှလည်းအခုလည်းမပြီးဘူးဘယ်တော့မှမပြီးဘူးမဂ္ဂင်၈ပါးအကျင့်တရားကလွဲ၍သုံးဖို့မဂ္ဂင်၈ပါးအကျင့်တရားကိုဖယ်ထားမယ်ဆိုရင်အာလုံးသောပုဂ္ဂိုလ်သည်ဆင်းရဲကြမယ်ပျက်စီးကြမယ်ဘယ်တော့ဘယ်တော့မှမလွတ်ပါဘူးခင်ဗျားတို့လွတ်ပြီလားအမေနေနိုင်နေဗျာနေနိုင်နေသေတဲ့အခါချမ်းသာစွာသေနိုင်တဲ့အထောက်ပံ့ရှိပြီလားမရှိဘူးဒီလိုပဲလှိမ့်သေးကြတော့မလားမိဘတို့ဘုမလို့လားဘယ်လိုဒီတိုင်းနေလို့ပြီးပါမလားအေးဒီတိုင်းနေလို့မပြီးဘူးနော်ကံမကုန်သေးတော့ကံရဲ့အစွမ်းကသေမဲ့နေရာရောက်အသက်ရှူပေးမနေဘူးလားเออ อสาหอมฉะไปอูล่ะตุยอมละปัดไปอูล่ะอสาหอมนี่ซีวันนี่ไม่ส่งไปนี่อูล่ะงาหลุดล่ะกันเตยอะลงนี่ล่ะอะเราก็หม่ายมีมะไลเน่หม่ายมีเหมียวมะไลเน่เล่งผู้ยาวอะคุโลกองนูกูอ่ะกูแม่เนี่ยอะแท้เน่เล่บียาวจินญาหอบีล่ะไอ้ดออุซินซูโลยิงก็တော့ตมาดิဆိုတာอหม่องเตยาကိုเผยควินาအမှောင်တရားမဖယ်ခွင်းနဲ့ဘဲနဲ့ပြဿနာလိုက်ရှင်းနေရင်အဲ့ပြဿနာရှင်းလို့ပြီးပါမလားမပြီးဘူးပြဿနာရှင်းလို့မပြီးရင်ဆင်းရဲခြင်းချုပ်ငြိမ်းချုပ်ငြိမ်းပါမလားငြိမ်းချမ်းမှုရောရပါမလားမရဘူးမိမိကိုယ်ကိုယ်လည်းမငြိမ်းချမ်းဘူးမိမိတို့မိသားစုလည်းမငြိမ်းချမ်းဘူးတကဘာလုံးလည်းမငြိမ်းချမ်းဘူးပြဿနာမျိုးစုံနဲ့အခိုက်အတန့်အတိုက်ခံမျိုးစုံအမြဲတမ်းရှိနေကြမယ်အမြဲတမ်းပြဿနာတွေရှိနေမယ်အမြဲတမ်းဆင်းရဲနေကြမယ်အမြဲတမ်းစူပွက်နေကြမယ်ဟုတ်ပြီနော်မြတ်စွာဘုရားရဲ့ညီတော်ညီမတော်သားတော်ကိုရှိသေးလားရှိတော့ပါဘယ်ရောက်ပါလဲပြဿနာချုပ်သွားပြီဟုတ်ပြီနော်ရှင်သာရိပုတ္တရာတို့မောင်နှမ9ယောက်ဂရေရှိဆွေကျေွားတဲ့သတိသားသမီးတွေရောပြဿနာရှင်းတဲ့ထဲမှာပါသေးလားထားခဲ့ပြီဆုံးခဲ့ပြီတိုက်တိရွှေရင်ဝေရိယပြဿနာဒီဟုတ်ပြီလား
တခိုးရင်ရန်သူတွေဓမြတွေမဝိုင်းဘူးလားအဲ့ဒါကြီးဖရာတော့ပြီးလားဒီခန္ဓာကြီးရသေအောင်မှာထားကြရအောင်မှာနောက်ဘဝနောက်ပြဿနာတက်အောင်မှာအဲ့ဒါတွေကိုသိလို့အားလုံးကိုစွန့်လွတ်သွားပြီဟုတ်ပြီနော်အရိယဝါဒဆိုတာဗာလဲအမှန်နေမြင်ပြီးတော့ကာမအာယုံအားလုံးကိုစွန့်လွတ်သွားကြသည်ဘာဖြစ်လို့စွန့်လွတ်လဲဆိုတော့အနေစာခရထိနာမမြင်ဘူးမမြင်ပါဘယ်ရမှမမြင်မမြင်တဲ့ຢာကြီးပါလို့ဦးမလဲဒုက္ခဘယထိနာစင်းရတာကြီးပါဆိုတော့ခင်ဗျားလူကျင်သေးလားအနတ္တအာသရထိနာအနစ်မရှိမခိုင်မြင်ပါဘူးဆိုတော့လူသေးလားအဲ့ဒီအတွက်ကြောင့်အနစ်မရှိတဲ့လောကအနစ်မရှိတဲ့ခန္ဓာချမ်းသာမှုမရှိတဲ့လောကချမ်းသာမှုမရှိတဲ့ခန္ဓာမမြင်တဲ့လောကမမြင်တဲ့ညခန္ဓာအဲ့ဒီလောကကြီးကိုအရိယသူတော်ကောင်းတို့သည်တွယ်လဲမတွယ်ဘူးကတ်လဲမကတ်ဘူးဖဲလဲမဖဲဘူးအားလုံးကိုစွန့်လွတ်သွားကြပြီမငြိမ်းချမ်းသွားဘူးလားခင်ဗျားတို့ဘာလို့နေလဲမိမွေးနေကြတယ်သူမိကိုမိကိုမိသူမိဟောနော်မင်္ဂလာဆောင်တာမိမွေးတာပဲထင်းတုံးနဲ့တုံးပေါင်းမိချင်းနဲ့ဘိန်းနဲ့ပေါင်းတော့မိထားပွန်တာပေါ့ဟုတ်ပြီလားကိုဒုက္ခနဲ့သူဒုက္ခနဲ့ပေါင်းတော့ဒုက္ခလေးတွေထွက်မလာဘူးလားပြီးတော့ဒုက္ခပါပဲလေ။အော်သေးဒုက္ခကြီးလေပေါ့။နော်။ပုရုဇဉ်အယူဆိုတာအဲ့ဒါအယူထားနေတာပဲ။မြတ်စွာဘုရားကဒီလောက်ရင်းနေတာတောင်မှလှဲ့မကြည့်တဲ့လူမိုက်တွေခံကြပေါ့။ဟုတ်ပြီနော်။ပုရုဇဉ်ဒီနေ့တရားနည်းကောင်းအဆုံးသတ်ချင်တာကမိမိကိုယ်ကိုမိမိအမှန်တရားတွေကိုမြင်ဖို့အတွက်တမာတမာတိကိုအားထုတ်ကြပါအဲ့ဒီအမှန်တရားတွေမြင်မှသာလင်ခန္ဓာရဲ့နှိမ့်ဆက်ဥချင်းနာချင်းနှိမ့်ဆက်ခြင်းမှာကင်းမယ်ဘဝမလွတ်ကျွတ်သေးတာတောင်မှမကောင်းတဲ့ဘဝတွေမှာလွတ်မယ်မိမိကိုယ်ကိုပဲမိမိကယ်တင်ကြပါမိမိကိုယ်ကိုမိစောင့်ရှောက်ကြပါဤစနစ်ကဖျားအစရှိတန်ဃာတော်အစဉ်ဆက်ကပိဋကတ်ကြီးတွေထိမ့်ပြီးတော့ယနေ့ချိန်ထိတည်တည်ကြံ့တန့်ရှိနေပါတယ်နှစ်ပေါင်း2600နှစ်ပေါင်း2500ကျော်မပြောင်းမပြက်နေတဲ့စာအုပ်ကြီးကပိဋကသုံးပုံကလွဲပြီးဘာမှမရှိဘူးဘဒုမဖြည့်ဆည်းလို့မရအောင်ဘဒုမဒါမှနေဒါလိုတဲ့ဒီဘက်ကပြင်ရမယ်ဒီဘက်ကလွန်သွားပြီအဒီဘောရတာကမကောင်းဘူးဘဒုမဖြည့်ဆွဲဖြည့်ဆည်းတင်ပြเสียအကြောင်းမရှိတဲ့စာအုပ်ကြီးမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးစာပေအက္ခရာမှာဉာဏ်ကိုသင်္ကေတနဲ့ပြန်တင်ထားတယ်ဖျားဖူးကြပါဟုတ်ပြီနော်အဲဒီနေ့တရားနာကြတဲ့ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့သည်လေးသိင်ရှင်ရဲ့ကဘာတိန်ပါနီဖြည့်၍ဒုက္ခသနာလို့ပေးခဲ့တဲ့မဂ္ဂင်၈ပါးအကျင့်တရားနဲ့ကျင့်စဉ်ဤစနစ်ဆိုတဲ့ပိဋကသုံးပုံရှားကြဖွေကြဖားကြပြီးလင်အစာကြွေတရားပြီးပြီးအသေးတတ်တဲ့အနေမြောက်ကဲ့တင်မဲ့ဆရာကြီးရှားနိုင်ပြီးလင်ကျင့်နိုင်ကြနိုင်အာထုံနိုင်ကြသည်ဖြည့်၍အာသင်္ကရတနိဗ္ဗာန်ရွှေပြည်မြတ်သူရလွယ်ရောက်လွယ်မြင်မောက်ပြီးလွယ်နိုင်ကြပါသည်ကုန်သတည်းအဲဒီဇာမချခင်ဦးဇင်းတို့ပြိုးရင်ကြောင်းမလေးပေါ့လေဦးဇင်းတာမဏေလေးတွေမွေးထားပါတယ်စာသင်တကြီးဖွင့်ရင်လို့မဟုတ်ပါဘူးတဲ့နော်ခမရတို့နောင်မွေးမဲ့ရွှေစင်မျိုးဆက်မှာတီလနဲ့ပြည့်စုံတဲ့တမာရီနဲ့ပြည့်စုံတဲ့နော်ဝိပဿနာဉာဏ်နဲ့ပြည့်စုံတဲ့ရှင်ကောင်းရှင်မြတ်တွေကိုယ်ွယ်ရဖို့သာသနာတော်ကြီးနေလို့လာလို့ထင်မှုအဲ့ဒီအတွက်ကိုဦးဇင်းတို့သာဆိုရင်သာသာသနာပြုရင်ကြောင်းတိုင်းသာမလီလေးတွေကိုဦးဇင်းတို့မွေးမြူနေပါတယ်နော်အလွန်လဲကြောင်းပါတယ်အလွန်148ကရှိပါတယ်သူတို့ရဲ့ဈေးနဲ့တကွပြုရင်မုံမှဆောက်ရမယ်ငွေတွေလည်းအလွန်မှကုန်ကြပါတယ်နော်ရှေ့ဘိုးဘွားတွေရင်ပြီးသွားပါပြီနော်ရှေ့တုန်းကတန်ဃာတော်ဆရာတော်တွေတောင်းကြည့်သွားပါပြီရှေ့တုန်းကဘိုးဘွားတွေလည်းမြန်မာပြည်အရရမှာနော်အကုန်ကြခံပြီးတော့ကပ္ပအလင်မှာဗုဒ္ဓဘာသာရဲ့နော်ဒီဘုံဗိမာန်ကြီးပိဋကတ်တွေတန်ဃာတော်တွေနေတိုင်းဆုံးကနေတဲ့ကုန်ကြစည်တွေရှေ့ဘိုးဘွားတွေအများကြီးရင်ခဲ့ပြီးပါပြီအဲ့ဒီလိုမှမဟုတ်လို့မဆောက်ရှောက်ခဲ့ရင်ပျက်စီးသွားရင်တန်ဃာမရှိရင်မဆောက်ရှောက်နိုင်ဘူးနော်ဟုတ်ထိုင်းနိုင်ငံတောင်ပိုင်းမှာဆိုလို့ရှိရင်ဘုံเจ้าเนี่ยစိတ်ကြံသွားချင်ဖြစ်ကုန်မဆောက်ရှောက်နိုင်တော့ဘူးเนา
အဲ့တော့မြန်မာနိုင်ငံမှာတို့မြန်မာလူမျိုးတွေတို့ဘာသာနော်ကို့အချင်းချင်းပဲပြန်လဲဆောက်ရှောက်ကြပါဦးဇင်းတို့ကတော့သာမဏေလေးတွေကိုသီလသိက္ခာသမာဓိသိက္ခာပညာသိက္ခာအိန္ဒြေသိက္ခာအဲ့ဒီသိက္ခာ၄ရက်နဲ့ပရိယပရိပတ်ပရိဝေဒသာသနာ၃ရက်ပြည့်စုံတဲ့မြတ်စွာဘုရားလိုချင်တဲ့ရှင်ကောင်းရှင်မြတ်ဖြစ်အောင်ပဲဦးဇင်းတို့မွေးဝေးနိုင်ပါလေအဲ့အတွက်ဘယ်စုံဘယ်စုံအထောက်ပံ့အတွက်နော်လိုအပ်ပါတယ်အဲ့ဒါကြောင့်မလို့နော်ဦးဇင်းတို့တယ်လီဖုန်းနဲ့လည်းလှူလို့ရပါတယ်ကေဘီလို့ဘယ်ဘီလို့ ਆ နေပြီးတော့တလောက်ကို900ပဲလို့1000ပဲလို့နော်ဝိုင်းပြီးတော့သာသနာချီးမြှောက်ထောက်ကြပါထောက်ပံ့ကြပါလို့ဦးဇင်းတိုက်တွန်းပါတယ်ကဲရည်သက်ကျော်ရင်လှူဒန်းမှုတွေလုပ်ကြတမဖျားကျေးဇူးကြီးပါတယ်ဖျားကျေးဇူးတော်ရှင်အောင်လန်ဆရာတော်ဖျားဤထာမနေဗံရောက်ချောင်းတရားတော်များကိုနာကြားပြီးတဲ့အခါမှာအခမ်းအနားစီစဉ်၄အရာကျေးဇူးတော်ရှင်အောင်လန်ဆရာတော်ဖျားထံလူဝတ်ဝတ္ထုအစုစုတို့ကိုစက္ကပ်လူတန်းရန်ဖြစ်ပါတယ်ဖျားပထမဦးစွာအလူငွေစည်ရင်းများကိုကြီးညာခွင့်ရောက်ထားခွင့်ပြုပါဖျားစီဖန်စီကုမီမကျေးဇူးတော်ရှင်အောင်လန်ဆရာတော်ဖျားကြီးငဝကမ္မအလူတော်ငွေအတွက်25သိန်းကျပ်လူတန်းပါတယ်ဖျားစီဖန်စီကုမီမဆရာတော်ကြီးသာသနာအတွက်ရကြကြီးစွာပြိုးထောင်ထားတဲ့သာသနာပြုံးရင်ကျောင်းလိုက်အတွက်အလူရောင်ငွေ85သိန်းကျပ်လှူဒန်းပါတယ်ဖျားစီဖန်စီကုမ္ပဏီဝန်ထမ်းများမှစုပေါင်း၍နဝကမ္မအလူရောင်ငွေအဖြစ်83သိန်း1000ကျပ်လှူဒန်းပါသည်ဖျားကြောက်ရောက်လာသည့်ပြည်သက်များမှနဝကမ္မအလူရောင်ငွေအဖြစ်12သိန်း6000ကျပ်လှူဒန်းပါသည်ဖျားကျေးဇူးတော်ရှင်အောင်လန်ဆရာတော်ဘုရားထံလူဘဝတ္ထုအစုစုတို့ကိုစက္ကပ်လူတန်းရန်ဖြစ်သည့်အတွက်သင်္ကန်းစေနှင့်ဝတ္ထုတို့အားစီဖန်းမိသားစုများကိုစားစီဖန်းကုမ္ပဏီကန်ထရီဒါရိုက်တာဒေါက်တာခင်သီရီနှင့်ဒါရိုက်တာများမှစက္ကပ်လူရန်ပေးပါရန်လေးစားစွာပန်ကြားအပ်ပါသည်ခမညာကပ္ပီယဖြစ်ကပ္ပီယဖြစ်ဓမ္မဖျားဝတ္ထုငွေများစက္ကရာတွင်ဆရာတော်ဘုရားကြီးကိုစားတိုက်ခွဲမှတ်32တင်းကူဝိပဿနာဓမ္မရိတ်တာရန်ကုန်ဥပ္ပထာကအဖွဲ့နာယကဥက္ကမောင်ထီမရကုရှိမှာကိုရှိမှာလေးမြက်စွာပန်ကြားအပ်ပါသည်ခမညာတောက်စရာတောက်စရာလူဝင်လို့ရအောင်哪里开开我们太年给什么的呀没得呀没得呀没得呀我们没得呀မတရရရကဲအေးရပြီးတော့မှတခါတည်းစုပေးမယ်နော်နဝကမကပိယောကတမဗျာဟုတ်ဟာရောဟုတ်တယ်လေဟမ်ဒီစိုးဘာဖြစ်တယ်ကဲကပီရီပူရှိလားရှိတို့လားဓမ္မလို့ရင်ဒါဒီပဲနဲ့ရှိကဲရလားရရ
ကျောင်းရောက်လာတဲ့အပြည့်သမားရဲ့လူငယ်များကိုကိုးစားလူဝမ်းပေးပါရန်တကယ်ဦးစိုးလွင်နဲ့အနီးတို့ဖိတ်ပါတယ်ဒီမှာဦးဒင်းကဝိတုကကပ္ပယကယင်းခဏနေမကြီးတကမကြီးပါလားတကမကြီးအဲ့ဒါခြားထားလိုက်ဒါလာကပ်ရဝိတုကကပ္ပယဗါလေဗမ်ဗါဗါလေဝိတုတွေဟောသာဓုသာဓုသာဓုပါဗျာအလူငွေဆင်းမှာတပည့်တော်ဖြည့်ဆွက်ရှောက်ထားခွင့်ပြုပါဗျာတပည့်ရသာနာပြုရင်ကြောင်းလိုက်အတွက်တကယ်ဥစဉ်ရောဒေါက်တာခင်သီရိမိသားစုမှဆယ်သိန်းကျပ်လူရမ်းပါတယ်ဗျာသာနာပြုရင်မဟာသိန်းတော်ကြီးအတွက်ဦးအောင်ခိုင်သိန်းဒေါ်ဝင်းခိုင်မိသားစုမှစေသိင်းချက်လူရမ်းပါတယ်ဗျာခန္ဓာမှုမှတင်ငက်ကိုင်းရဖြစ်ပါတယ်ဗျာကဲဆူတောင်းပြီးတော့ရေစဲချကြအကနာစီစဉ်ငားအရာလူရမ်းမှုအစူးစူးတို့အတွက်ရေစဲသွန်းချအနုမောဒနာတရားချီးမြှင့်ပြီးတော်မူပါယံယူသည်လေးမျက်စွာလျောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ကြီးဖျာဝါဆူတောင်းကြမယ်မိမိတို့လူခဲ့ဘူးတဲ့လူခဲ့ရတဲ့အကုန်လုံးဆူတောင်းမယ်ဣဒံမိဘုံညံအာတဝဲခယံဝဟံဟောတုဣဒံမိဒါနံနိဗ္ဗာနတပစ္စယောဟောတုဘုရားတပည့်တော်တို့သည်ဤယနေ့၌ဆရာတော်ဘုရားဤသာသနာပြုရာတွင်လိုအပ်သလိုအသုံးပြုနိုင်ရန်အတွက်ထောက်ပံ့ဖြစ်စေခြင်းကဒါနဝုထုကို၎င်းသာသနာပြုဝင်ကြောင်းတိုက်သိန်တော်ကြီးအတွက်နှင့်ပစ္စည်းလေးပါအတွက်နဝကာမဒါနဝုထုကို၎င်းသင်္ကန်းအစရှိသောခြံရံဝုထုတို့ကိုသရာရှင်လန်းစက္ကလူရမ်းမာ၏ဤကောင်းမှုကြောင့်ဘုရားတပည့်တော်တို့မိသားစုသည်ယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်ဘဝတိုင်အောင်ဘဝတိုင်ဘဝတိုင်၌စည်ရဲနှင့်ငရဲကင်း၍လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတိုင်အောင်အကျိုးပေးနိုင်ကြောင်းထောက်ပံ့ကောင်းသည်စင်စစ်မသွေဖြစ်ပါသည်တည်း
တောင်းတဲ့စုနဲ့ပြည်ပြည်ဝရရှိကြပါစေ။ကဲရည်စက်ချမယ်။ကဲရည်စက်ခွဲပါတဲ့ဘဝရည်စက်ခွဲကင်မယ်။ဟုတ်ပြီ။ကဲအားလုံးဝိုင်းဝန်းရည်စက်ချကြသို့ဣဒံပုညပါကံတပ္ပတ္တာဒံပါစီမမြတ်သောလူကိုခိုင်တော်မူတိုက်သောရှင်သူမြတ်ဗျာဘုရားတပည့်တော်တပည့်တော်မတို့သည်ကံကံဤအကျိုးကိုပဋ္ဌံဒေသနာတော်ယကမ္မပစ္စယောဝိဘာဂပစ္စယောသုတ်တံဒေသနာတော်ယပဋိစ္စသမုပ္ပါအကြောင်းအကျိုးတရားတော်တို့ကြောင့်ကံကံဤအကျိုးကိုဉာဏ်ဖြင့်ယုံကြည်ပါ၏ဗျာဘုရားတပည့်တော်တို့သည်ဤယနေ့၌ကောင်းသောကံများဖြစ်ကြသောတရဏဂုံစောက်တည်ခြင်းအာဝတိလခံယူခြင်းတရားတော်ကိုယူသီလေးစားစွာနာကြားမှတ်သားခြင်းသင်္ကန်းနှင့်တကားနဝကမ္မအစရှိသောသူဝေတို့ကိုတရားရှင်လံစက္ကလူရန်ခဲ့ပြီးပါပြီဗျာထိုကံတရားတို့ကြောင့်ရရှိသောကုသိုလ်အကျိုးတရားတို့ကို31ပုံ၌ကျင်လည်ကျက်စားနေထိုင်ကြကုန်သောလုံးစုံများစွာသတ္တဝါပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြဘေးဝေပါ၏အမြဘေးဝေခြင်းကိုသိနိုင်ကြပါစေတည်းကြားနိုင်ကြပါစေတည်းသာဓုခေါ်ဆိုနိုင်ကြပါစေတည်းကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုကုသိုလ်အမြအမြယူတော်မူကြပါကုန်လုံးသာဓုကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုအားလုံးကျမ်းမှချမ်းသာကြပါသည်နောက်ဆုံးနေ့ဖြင့်အခန္ဓာစီစဉ်600ဒါလေးပါဗုဒ္ဓသာသနံစိရံတိတ္ထု၃ချိန်ရွတ်ဆိုသာဓု၃ချိန်ခေါ်ဆိုပြီးအခန္ဓာပြည့်စုံခြင်းဖြစ်ပါれဆရာတော်ဘုရားဗုဒ္ဓသာသနံစိရံတိတ္ထုဗုဒ္ဓသာသနံစိရံတိတ္ထုဗုဒ္ဓသာသနံစိရံတိတ္ထုသာဓုသာဓု